မင်္ဂလာပါရှင်မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါဒုတိယပိုင်း live လေးပြန်စပါပြီရှင်ဟယ်လိုအားလုံးပဲမင်္ဂလာပါရှင်ဒုတိယပိုင်း live လေးပြန်စပါပြီဒုတိယပိုင်း live လေးပြန်စပါပြီကဲအစ်ချစ်ပါလေးအများကြီး shop ပေးရမယ်ဒုတိယပိုင်း live လေးမှာ၄ရောင်းလေးလည်းပြန်ပြောပေးမယ်နော်အလဲရောင်းလေးလည်းပြန်ပြောပြပါမယ်ရှင်စိန်တယ်တွေရဲ့အလဲရောင်းကတစ်နှစ်ပြည့်ခင်ဆိုရင်38ပါ6ထည်တွေကကြာတစ်နှစ်ပြည့်ခင်မှာ510ပါရှင်တစ်နှစ်ပြည့်လို့ရှိရင်စိန်ကော6ကောကလဲလဲရောင်း 0% နဲ့ရပါမယ်နှစ်နှစ်ပြည့်လို့ရှိရင်အမြတ် 2% ပြန်ရပါမယ်ရှင်နှစ်နှစ်ပြည့်လို့ရှိရင်အမြတ် 2% ပြန်ရပါမယ်ရှင်ကဲဆိုတော့ကစားတော့ကိုဆိုတော့ကဘာလေးစပြီး shop ပေးရမလဲမဆာနေဝေမင်္ဂလာပါမိုင်းဤဆိုးလျံမင်္ဂလာပါရှင်ဟောလေဗရမ ्या ချိုးပါလောက်ကက်ကလေး20နဲ့ shop ပေးထားတယ်နော်ဗရမ ्या ချိုးပါလောက်ကက်ကလေး20နဲ့ shop ပေးထားပါတယ်ရှင်20သိန်း20နဲ့ shop ပေးထားပါတယ်ဗရမ ्या ချိုးပါလောက်ကက်ကလေးဆိုတော့ချိုးပါလောက်ကက်ကလေးကြိုက်တယ်ဆိုရင်လည်း shop ပေးမယ်အော်မမထမင်းစားနေတယ်နော်ပြီးမှပဲရပြီးမှပြောတော့အမမ page 3ဝင်ထားတာမရှိဘူးအစင်းအောင်ထိုင်ထားမှာမမတမိမ page 3ဝင်လာတာမရှိဘူးချိန်မနဲ့ညသက်မှထည့်လိုက်တယ်အဲ့ဒါတိလာပါ2ပဲရှိရ1နဲ့2ပဲရှိတာ1နဲ့2တဲ့ကိုကောင်းရဲ့ KM ဆိုင်အဲ့ဒါပဲရှိအောင်ဆို3ထည့်တာ3ထည့်ထားမယ်ညသက်လို့ရှိရင်ဟုတ်တယ်ဒီဘက်ကနေလွှင့်တော့အင်ဂျက်ဝင်3ရဝင်လို့ရတယ်အင်ဂျက်ဘက်ကဆို3ဝင်လို့မရသေးဘူးအဲ့3ရဲ့အမရဲ့ဟိုဘက်ကဟုတ်တယ်ကဲဒါလေးကြိုက်တယ်ဆိုလို့ရှိရင်ဈေး shop ပေးမယ်ဗရမ ्या ချိုးပါလောက်ကက်ကလေးမတနာတိုင်းမင်္ဂလာပါမိုင်းမီချောမင်္ဂလာပါအရန်လာတယ်ဗရမ ्या ချိုးပါလောက်ကက်ကလေးချစ်စရာလေးနော်ဗရမ ्या ချိုးပါလောက်ကလေးချစ်စရာလေး shop ပေးမယ်ဒါလေးကြိုက်တဲ့ဆိုရင် shop ပေးမယ်ဗရမ ्या ချိုးပါလောက်ကလေးမပပမင်္ဂလာပါဗရမ ्या ချိုးပါလောက်ကလေးကြိုက်တယ်ဆိုရင် shop ပေးပါမယ်ရှင်ဗရမ ्या ချိုးပါလောက်ကက်ကလေး share ပေးနေရတယ်မဖွင့်တဲ့ခါကျမှပွင့်ပွင့်တဲ့ခါကျမှ share ရှုပ်ကုန်ပြီမနေ့ကလေနှင်းစီတွေရမ်းရောင်းကောင်းတာနှင်းစီတွေကောင်းပြီနှင်းစီလေးတွေမနေ့ကရောင်းတဲ့နှင်းစီတွေရှော့စင်းနဲ့နှင်းစီတွေလိုချင်ပြောပေးအောင်ပြပေးအောင်မယ်ဒါလေးတွေကျိုးပါလောက်ကက်ကလေးတွေကျွန်တော်23သိန်းခွဲကိုဒီနေ့20တင်းနဲ့ပေးထားပါတယ်တီချူမင်္ဂလာပါတီချူရေမင်္ဂလာပါရှင်ဆိုတော့ကျိုးပါလောက်ကက်ကလေးတွေ23သိန်းခွဲကိုဒီ20တင်းနဲ့ပေးထားပါတယ်ပြည်ရစနဲ့ပြပါစေရှင်လိုင်းကောင်းမိဝယ်မဲ့အများကြီးတက်ပါစေဟုတ်ကဲ့ပါဆိုတော့23သိန်းခွဲလေးကို20တင်းနဲ့ပေးထားပါတယ်23သိန်းခွဲလေးတွေကို20တင်းနဲ့ပေးထားပါတယ်23သိန်းခွဲလေးတွေကို20တင်းနဲ့ပေးထားပါတယ်ရှင်ဆိုတော့ဗရမ ्या လေးကမိုးကုတ်တဘာဗရမ ्या လေးနားကောင်းတယ်မိုးကုတ်တဘာဗရမ ्या လေးလှတယ်နော်ချစ်စရာလေးအနီးရလေးဟုတ်လားမပန်အခုက top fan ဒါပေမဲ့သတိတော်ထားဝင်လေးပါလဲ comment တွေပါပိတ်တယ် share တွေပါပိတ်တယ်နောက်ပိုင်းဒါကတော့လက်သိန်းတွေကြောက်တွေဖြုတ်ပလိုက်တာဒီကျွဲဒီမှာဟိုကအတန်းလေးတွေပြန်ပြီးတော့သွားဆိုးမှာကြောက်တယ်တအားကြီးလို့အင်းချီတွေပြဲလို့နုံမင်္ဂလာပါဆိုတော့ဒါလေးကြိုက်ရင်လည်းယူပါနော်ချစ်စရာလေးဒါလေးကြိုက်ရင်လည်းယူပါရှင်ဒါလေးကြိုက်ရင်လည်းယူပါကျွန်တော်ရမ်းလှတယ်ဘောကုတ်တော်ဗရမ ्या လေးတွေဂုတ်ချုံလေးတွေ73မဲရင်နဲ့တကယ်တော့ဂုတ်ချိုး73မဲရင်လေးကရှားတယ်နော်ပုံမှန်ဆိုရင်အဲ့လိုမျိုးကျိုးပါလောက်ကလေးတွေကျွန်တော်18ခင်လေးနဲ့တွဲတာများတယ်18ခင်နဲ့တွဲတာများတယ်ဒါပေမဲ့ကျတော့အခု PMC ကကြဒါဂုတ်ချိုးတွေကို73မဲရင်နဲ့တွဲပေးထားပါတယ်73မဲရင်နဲ့တွဲပေးထားတော့ပြက်မာလားလို့မတို့နည်းနည်းကြောက်တယ်လို့ဝင်းရင်နဲ့ပြက်သွားမှကြောက်တယ်လို့အဲ့လိုအမားတွေဆိုအဆင်ပြေတယ်အဲ့လိုမျိုးအမားတွေဆိုအဆင်ပြေပါတယ်73မဲရင်နဲ့တွဲတာဖြစ်တဲ့ကြောင့်အားသာချက်ကလေဒါပေမဲ့ပတ်စံကလည်းအများကြီးမပို့သွားဘူးအရင်ဈေးအဟောင်းကိုမှ shop ပေးဦးမှာ
နော်အရင်ဈေးအဟောင်းကိုမှ shop ပေးဦးမှာဆိုတော့အင်ဂျီလေးရလာဟောဒီကျူကျေစုပါအရင်ဈေးအဟောင်းကိုမှ shop ပေးဦးမှာကြိုက်တယ်ဆိုလို့ရှိရင်ဈေးအဟောင်းကိုမှ shop ပေးဦးမှာပါရှင်ဈေးအဟောင်းကိုမှ shop ပေးဦးမှာပါဈေးအဟောင်းကိုမှ shop ပေးဦးမှာပါဆိုတော့ဒါလေးကြိုက်တယ်ဆိုရင်ယူပါရှင်ဒါလေးကြိုက်တယ်ဆိုရင်ယူပါ20နဲ့ဘယ်တော့မှမရတဲ့ဈေးလေး20နဲ့ကဒီမှာချိုးပါလောက်ကဗရမ အနီရည်လေးတွေနော်စစ်ချက်လဲပါမယ်မိုးစောဝဗရမလေးတွေစစ်ချက်လဲပါပါမယ်ရှင်မိုးကောသဘာဝဗရမအရှင်နီနီရဲရဲလေးအနီရဲရဲလေး adjust လဲပါမယ်16နဲ့16နဲ့2မျိုးဝတ်လို့ရပါမယ်16နဲ့16နဲ့2မျိုးဝတ်လို့ရပါမယ်16နဲ့16နဲ့2မျိုးဝတ်လို့ရမယ်လှမ်းမလားချစ်စရာလေးလှမ်းမလားချစ်စရာလေး16နဲ့16နဲ့2မျိုးရပါမယ်ရှင်ကဲဆိုတော့ဘာလေးပြပေးရမလဲမပေးတော့မတို့ဘာလေးပြပေးရမလဲမေစိန်ပရက်ကလေးပြပေးရမလားစိန်ပရက်စိန်ပရက်ပြပေးရမလားစိန်ပရက်စိန်ပရက်ပြပေးရမလားစိန်ပရက်ဒါ36သိန်းခွဲကဲဒါလေးလည်းရှော့ပေးမယ်သူကဂုတ်ချွတ်တော်ထူတော့4ဘဲတောင်ပါတယ်4ဘဲနဲ့9ပွိုင်စိန်က18ပွင့်36သိန်းခွဲဒါ36သိန်းခွဲဟုတ်တယ်မနှစ်ကြိုးစလုံး20မပတ်တကြိုးယူလိုက်သမီးလေးတွက်မှလားကြိုက်တဲ့ကြိုးယူမှာနှင်းစီကရွှေချိန်ဘယ်လောက်ပါလဲဆိုတော့ဟဲ့ညမရှိနှင်းစီကကြာရွှေက2ပဲ6ရင်းနဲ့6ပွိုင်စိန်က15ပွင့်ဗရမ 1ပွင့်မဗရမလေးကဟွာနော်လေးလုံးစီးလေးနဲ့ခတ်ပေးထားအနီရီစစ်ကလေးရွှေတင်ကို2ပဲ6ရင်းနဲ့6ပွိုင်စိန်က15ပွင့်ဗရမ ကျတော့လေးလုံးစီးလေးနဲ့ခတ်ပေးထားတာပါ23သိန်းခွဲ20တိနဲ့ပေးထားတာအဲ့ဒါရမ်းလာတယ်ထာဝရမင်္ဂလာပါ23သိန်းခွဲကနေ20တိနဲ့ပေးထားတာမပပန်ရှင်နော်ဒီမှာအများကြီး shop ပေးထားတာ23သိန်းခွဲက20တိနဲ့ယူရွှေက2ပဲ6ရင်းနဲ့6ပွိုင်းစိန်က15ပွင့်ဗရမ 1ပွင့်ပါချစ်စရာလေးဒါလေးချစ်စရာလေး20တိနဲ့ယူပါ20တီးနဲ့ယူပါမနှင်းစီလေး20တီးနဲ့ယူခုနကလေခုနဒီဥစ္စာတော့ဈေးလေးနည်းနည်းလေးဟောဖြစ်တယ်ဆိုတာ30ကျော်တယ်ဆိုတာရွှေတင်များနေလို့ तू ကလေစိန်ပန်းခက်ကလေး4ပဲဖြစ်နေလို့စိန်ကကြ18ပွင့်အဲ့လိုဖြစ်နေလို့36သိန်းခွဲဆိုမဲ့ဒါလေးလက်တန်ပါတယ်ဘယ်လိုက်ချစ်စရာလေးဒါလေးလေပန်းခိုင်လေးဒါလေးလက်ချစ်စရာလေးဒါလေးလက်ချစ်စရာလေးရောစပယ်လေးမင်္ဂလာပါတပည့်ရင်ရမ်းဆိုင်လေးစာမေးနေချစ်စရာလေးအဲ့လေးလာတယ်ကဲရလေးကြရင်ယူမနှင်းစီကတန်တယ်နော်နှင်းစီကတမင် shop ပေးလိုက်တာနှင်းစီလေးတန်တယ်တမင် shop ပေးတာအီတီမင်္ဂလာပါအီတီမင်္ဂလာပါကဲဒါလေး35သိန်းအင်ဂျင်ဒီဘရက်ကလေးပို့ကြိုက်တယ်အင်ဂျင်ဒီဘရက်ကလေးပို့ကြိုက်တယ်ဒီလား35သိန်းဒါလေးလည်းတော်လှတယ်နော်35သိန်း shop ပေးမယ်မမဟိုတနေ့ကဆိုရင်မအောင်တပြေကောင်းကယူသွားသလိုပုံစံမျိုးလေးပဲရွှေက3ပဲ6ရင်းနဲ့3ပွိုင်းစိန်က23ဝင်းရွှေတင်ကကြတော့3ပဲ6ရင်းနဲ့3ပွိုင်းစိန်က23ဝင်းပါခါတိုင်းဆိုရင်လေနိုတီကနေတန်းဝင်လိုက်လို့ရှိရင်လေ messenger ကိုတန်းရောက်တယ်ခုမရောက်ဘူးဒီလားလို့ business ဆိုတာအေး business ဆိုတာပဲ upgrade လုပ်တာလားဘာလဲမသိဘူးကြောက်မင်းနေရှင်ကတမီးကဇမ်ဘီယာ12သိန်းနိုင်မင်းနေဟုတ်ဆက်လိုက်ပါရှေ့ဖြေတယ်ဆိုဒါလေးလည်းရမ်းလာရင်နော်ဒါလေး
ဒီကလေး35အောင် shop ပေးမယ်ဒါလေးကြိုက်တယ်ဆို35အောင် shop ပေးမယ်35ခွဲဒါကတော့35မ35သိန်းခွဲရွှေကတော့3မဲ6ရေး3ဝိုင်းစိတ်နဲ့ဆက်3မဲတော်လေးလောက်လိုက်တော့35သိန်းခွဲချစ်ချစ်မင်းညီမလေးမင်္ဂလာပါထားလိုက်တာ35သိန်းခွဲလေးဒါလေး shop ပေးမယ်35သိန်းခွဲလေးဒါလေး shop ပေးပါမယ်35သိန်းခွဲလေးဒါလေး shop ပေးပါမယ်စိတ်ငြိမ်ရင်းညာ35သိန်းခွဲလေး shop ပေးပါမယ်35သိန်းခွဲလေး35သိန်းခွဲလေး shop ပေးမယ်နော်လှတယ်ချစ်စရာလေးအမမေဆိုရေဟုတ်တယ်ဒါကလေကျွန်တော်ရွယ်ထီဝေးလို့လှတယ်နော်35သိန်းခွဲဟုတ်လိုက်တာ35သိန်းခွဲလေး35သိန်းခွဲလေးအဲ့ဒါလေးရှိမယ်ဘရက်ကလေးဒီတက်ကြီးတဲ့ဘရက်ဟွာလေးဗရမ ्या ကျိုးလေးတချိုး surprise ပေးမယ်မတို့ဗရမ ्या ကျိုးအောက်ကတလုံးဟွာလေးတွဲလောင်းလေးပါပါတယ်ဗရမ ्या ကျိုး locket တီးမလို့တဲ့ဗရမ ्या တန်းကျိုးလုံးဝ amazing ဈေးလေးနဲ့ပေးမယ်ဒီဘက်ခစ်ဒီဘက်ခါမှာဆိုရင်အဲ့ဈေးကတန်တယ်လို့ပြောရမယ်ဒီမှာနောက်မှဒီမင်္ဂလာပါအပေါ်က58 sorry ခဏလေးနောက်မှဆိုဒီပေါ်ကကျိုးက56ခွဲ56ခွဲဒီဒုတိယမြောက်ကျိုးက58သိန်းခွဲဗရမ ्या ချာကောက်ကအပေါ်ကကျိုးက56သိန်းခွဲဒုတိယဗရမ ्या ချာခွဲက58သိန်းခွဲအောက်ကကျိုးလုံးဝပွင့်ကောက်ကြီးတွေအများကြီးပဲစီထားတဲ့ကျိုးတော့ amazing 62သိန်း8တောင်းအဲ့ဒါကို shop ပေးအောင်ပါလွတ်တော့လေနော်နှစ်နိုင်ခွဲဒါ62သိန်း8တောင်းထားအောင်လေဒီဈေးနီးပါးလောက်ရအောင်ညှိရှော့ပေးမယ်ဒီအောက်ကအပွင့်ကြီးကိုဒီအပေါ်ကဈေးနီးပါးရအောင်ရှော့ပေးမယ်ဒီအောက်ကအပွင့်ကြီးကိုအပေါ်ကဈေးနီးပါးရအောင်ရှော့ပေးမယ်မတို့အရင်တက်တာနော်56သိန်းခွဲ58သိန်းခွဲ62သိန်း8တောင်းဒီကျိုးကိုဒီဈေးတွေနီးပါးရအောင်ရှော့ပေးမယ်ဒီကျိုးကိုအောက်ကပွင့်ကောက်ကျိုးကြီးကိုဗရမ ्या တပွင့်ချင်းဖြုတ်ရောင်းရင်တော့အရှမ်းတန်တဲ့ဈေးနဲ့ရမှာနော်ကိုမတော်နော်ဗရမ ्या တပွင့်ချင်းဖြုတ်ရောင်းရင်တော့အင်ဂျင်ကဘယ်ရွယ်လဲပြောအောင်လေဘာတော့မတာဟာပြောလိုက်မျိုးသိဦးလေအင်ဂျင်ကဘယ်ရွယ်လဲပြောအောင်ဆိုဘာလဲလို့ဟမ်အသက်အဆက်ဆက်လည်းမရှိပဲလဲလာမေးလို့လေမဘာလဲမတာအဆက်ဆက်မရှိတဲ့တောင်လဲရီးနေတော့နှစ်တန်းဒါလေးလားညီမလေးဗရမ ्या ကြာကွက်လေးလားဗရမ ्या ကြွာကွက်လားဗရမ ्या ကြာကွက်လေးက58သိန်း5တောင်းဗရမ ्या ကြာကွက်က58သိန်း5တောင်းဒါလေးက56သိန်း5တောင်းအပေါ်ကဒီမှာဗရမ ्या အပြည့်နဲ့ရဲခဲနေတာ56သိန်း5တောင်းဒါလေးလည်း shop ပေးမယ်56သိန်း5တောင်းလေး56သိန်း5တောင်းလေးကြိုက်တယ်ဆိုရင်လည်း shop ပေးမယ်ဆိုအနီးပြောင်းထားလိုက်တော့အနီးပြောင်းမှအချင်းခဏဖယ်လိုက်မယ်ဒီအနီးပြောင်းနည်းနည်းနီးလေးပြရင်းဆို1 2 3ဗရမ ्या 3ချိုးလေးအဲ့ဒီပေါ်ညီမလေး56သိန်း5တောင်းချင်းညီမ56သိန်း5တောင်း adjust ပါပါတယ်56 5ညီမလေးဗရမ ्या နီးရဲနေရပဲလေးလာတော့ရွှေတင်ကကြောက်ချင်က6ပဲ3ရင်း9ပွိုင်းဗရမ ्या 82ပွိုင်းနင်းတော့မဟုတ်ဘူးတော့56ကိုတေချာပြပေးမယ်ညီမလေးဒီမှာ6ပဲနဲ့3ရေးပါပါတယ်6ပဲနဲ့3ရေးပါပါတယ်ဗရမ ्या လေးကကြတော့82ပွိုင်းဟုတ်လိုက်တာ56သိန်းခွဲလေးကိုလည်း shop ပေးမယ်ညီမလေးမြတ်ရတနာတက်ညီမလေး56သိန်းခွဲလေးမိုင်းချင်း shop ပေးပါမယ်လုံးဝနီးရဲနေရမယ်နော်ချောကလေးလည်းနီးတယ်ညီမလေး
ဗရမများလေးလည်းအနီရေးလေး56မြင်ရလားမသိဘူးเนาะချင်းချင်းမနေမဆုံးလေးဆုံးနေအနည်းဆုံးဘယ်လောက်ရလဲ shopping မဲညီမလေး56သိန်း5000ကိုဟွာနဲ့ယူညီမလေးဘယ်လောက်နဲ့စစ်ချင်လဲညီမလေးဘယ်လောက်နဲ့စစ်ချင်လဲပြောပေးဟွာနဲ့ပေးမယ်မိုက်ချင်လောလောဆယ်54နဲ့ပေးမယ်နဝင်းလေးပြောင်း54နဲ့ပေးမယ်ချင်းချင်းမ54နဲ့ပေးမယ်ခုတ်ချိုးလေးလည်းထူတယ် adjust လည်းပါတယ်เนาะညီမလေးလန့်သွားလေမတာအဆမရှိဆုံးမရှိစောလန့်သွားတယ်54နဲ့ယူညီမလေးမြေရတနာတန်လေး54နဲ့ယူပါရှင်54နဲ့နော်ဗရမများအများကြီးပဲဗရမများအပွင့်80ကျော်တော့ညီမလေး54နဲ့ယူပါ54ညီမလေး54နဲ့ယူပါရှင်54အစညီမပြပေးမယ်ညီမလေးဟိုင်းပေးနော်ပြီးတော့ဒီဟာလေးကိုထပ်ပုံလေးရပြီပါလေမင်းတော့ပြင်နေရမှာဒါနဲ့ရလက်နဲ့ကြိုင်ရလေမင်းတော့မှာအေးအဲ့ဒီလေးပြောင်းလေနော်ဟဲ့မခဏပါနဲ့အောက်ဆုံးကကြိုးရလေညီမလေး62သိန်း8000အဲ့ဒါမှ50နဲ့900ရလွတ်မယ်ရိုးလေးကိုပါပြ59ရရင်59နဲ့ယူညီမလေး62သိန်း8000ကိုရွှေကသူကဘယ်လောက်ပါလဲဆိုတော့ရွှေက10ပဲနေရင်းနဲ့ပွိုင်းဗရမများ59ပွိုင်းညီမလေး59နဲ့ယူတာ59နဲ့ယူဒီဥစ္စာလည်းရမ်းလာတယ်နော်အမဒီပွင့်ကောက်ကြီးလည်းကြိုက်တယ်ဒါ59နဲ့ယူတင်ရနာတဟိုင်းဟိုင်းမီကျဒီကပြရပဲငါဆိုဒိုင်ရ59နဲ့ယူသီလားဒီဟာလည်းတန်တယ်နော်ပွင့်ကောက်တွေအများကြီးပဲဒီဟာလည်းတော်တော်တန်တယ်ဆင်ညီမပြပေးမယ်ညီမလေးဓာတ်ပုံရိုက်ပေးနေရနော်ဒီကတော့လုံးဝပွင့်ကောက်ကြီးတွေပေါ့အမမြသေးရေမင်းငယ်လာပါအဲ့ဒါတော်တော်တန်တယ်ဗရမများလေးအရင်စီဟိုလေးအဟောင်းလေးနေပေါ့နော်ဈေးအဟောင်းလေးနဲ့ shop ပေးတာတကယ်လို့များနီလာကတော့ဈေးပိုနေမယ်နီလာကတော့ဈေးပိုနေမယ်နီလာ62သိန်းခွဲရယ်96သိန်းခွဲရယ်နီလာဒီအလဲကနှစ်ချိုး62သိန်းခွဲနဲ့96သိန်းခွဲအပေါ်ကတွဲလောင်းလေးပါတာက62သိန်းခွဲတွဲလောင်းပါပဲနဲ့တန်းချိုးက96သိန်းခွဲဆိုတော့ဒါလေးလည်းရှိပါမယ်အနည်းဒီချိန်မှာပြန်တွေ့ပါလားသူမေးကကြွားပါလား
မပေါ်ဘူးနော်ဟောသူ reply ပြန်လာတာအပေါ်ကကြိုဗရမ ्या ကြောက်ကွက်ကိုမေးတာလားမသိမောအသေးကုံသွားပြီအစညီမပြနေပြီညီမလေးပြနေပြီညီမလေးဘယ်ပုံလေးမေးတာလဲညီမလေးပြတဲ့ပုံကအဲ့38သိန်းခွဲတန်ကုံသွားပြီကုံသွားတာဖြစ်တယ်38သိန်းခွဲတန်အဲ့အသေးကကုံသွားပြီဟိုတနေ့ဟိုအမယူရတာလေသမီးမဆန္ဒဆိုယူရတဲ့ဟာကိုပြောတာအဲ့တော့ယူသွားပြီချက်ချင်းယူရတာ30ခွန်ခွဲလေးကကုံသွားပြီကိုတော်အဲ့အော်ရာအဲ့ဟာအဲ့ဈေးမှထင်တော့မထင်ဘူး55သိန်းခွဲကတခုနဲ့ညီမလေးခုနပြရင်54တန်းအဲ့54တန်း55သိန်း6တောင်းပါလာအေးရတယ်ညီမလေးပို့လိုက်ပြီနော်ချင်းကျမဒါပထမမေးတဲ့55သိန်း6တောင်းနဲ့ဟိုဗဒမြားတွေအများကြီးနဲ့လေဒုတိယမြောက်ကျိုးဆိုတဲ့ဟာလေးအဲ့ဒါလေးကိုပုံပို့လိုက်ပြီနော်ညီမလေးဒီအကြီးလေးပါရပြီလားနော်ဟောပြလိုက်ရအောင်ဆိုအော်ဒီမှာဒါမှရပြီအဲ့လိုတော့ရှိတယ်တိတော့ဟုတ်တယ်မြောင်းလေးရလို့ရဲနေတာညီမလေးအကြီးလေးမကြိုက်ဘူးလားအကြီးကကြောက်တယ်လဲပို့ပြီးတော့ကြီးတယ်အကြီးလေးရောမကြိုက်ဘူးလားညီမလေးနော်ဒီမလေးအဲ့ဒါလေးကြိုက်တယ်ကြောက်ကလေးကနေစီကြီးတယ်ညီမလေးမျက်နှာတက်လေးဘယ်ဟာကြိုက်လဲချင်းညီမအကြီးကြိုက်လားအသေးကြိုက်လားအကြီးကြိုက်လားအသေးကြိုက်လားရှင်အကြီးကြိုက်လားအသေးကြိုက်လားရှင်နော်你也得过来上来毛汤的空，那给毛汤好了。哎，ကျေးဇူးရခဏမှတည်းလို့ကျေးဇူးတွေမလိုချင်တော့ဘူးလားလို့အကြီးလေးကပိုတန်တယ်အကြီးက62သိန်း8တောင်းချင်း59နဲ့ပေးထားတယ်59နဲ့ပေးထားတယ်ညီမလေးအကြီးလေးယူအကြီး62သိန်း8တောင်းမိုင်းချင်း59ကိတ်ဆုံးနဲ့ပေးမယ်အဲ့ဒါပိုတန်တယ်သိလားကြောက်တွေလည်းအများကြီးကိုကြောက်အပွင့်ရည်တွေကြီးတယ်ရှမ်းလာတော့တရားရင်တကယ်ရှယ်ထားတဲ့ကျေးဇူးပါချောစုရေမရှာမနန်စီညီမလေးပါလာဘောစစ်ချက်ပါတယ်မိုးကုတ်တဘာဗဒမြားเนาะညီမလေးစစ်ချက်ပါပါတယ်ရှင်မဆော့ကေတီဟဲဟောမတွေ့ရကြပြီမဆော့ကေတီမင်္ဂလာပါရှင်အဲ့ဗဒမြားကျုပ်ပါလောက်ကလေး20ဘာလို့မယူကြရလဲလို့တန်နဲ့
ဗရမ ्या ကျိုးပါလောက်ကလေး20ကိုရမ်းတန်တာချစ်စရာလေးမလို့ရမ်းတန်တာချစ်စရာလေးမလို့ဗရမ ्या ကျိုးပါလောက်ကလေး20နဲ့ပေးတာလေးကတန်လို့ကိုတဲတွေကိုချင်းညီမလေးအဲ့လောက်တော့မရဘူးတိလားရရင်ပေးတာဗောကိုညီမလေးကို तू ကလေရွှေရလေ10ပဲ2ရွေး2ပွိုင်းဖြစ်နေတယ်ကြောက်ကအတိတ်က58ပွိုင်းဗရမ ्या 58ပွိုင်းကို तू ကလေအနည်းလေးတော့3လုံးစီဒါအစွန်ဆုံးကတော့3လုံးစီပေါ့အဲ့လို3လုံး5မှု3မှတ်အဲ့လိုတွေတစ်ခိုက်တော့မပါတော့ဘူးထားပါ3မှတ်ပဲထားကွာ short ပြီးတော့တာအဲ့လိုတွေဖြစ်နေတော့လေ59ကတော့ဒီလိုတော့တသိန်းထက်လျှော်ပြီးမှ56ပေါင်းချင်း17မီလီကြီးအောင်ဟောတယ်လေးနော်ယူလိုက်အဲ့အရန်တန်တယ်အသေးသက်ဆိုင်နေညီမလေးဒီအကြီးရပို့တန်တယ်မင်္ဂလာပါမမဆော့ခဲ့သည်မတွေ့ရကြပြီတွေ့ရကြပြီအပေးချင်တာလေးရှိအပေးလို့ရတယ်ညီအများကြီးရှော့ပေးမယ်နော်မဆော့ခဲ့သည်ဒါလေး20နဲ့ပေးထားတာ23သိန်းခွဲလေးလို့ဗရမ ्या ကျုပ်ပါလောက်ကလေးဒါလေးနှစ်ခုရောင်းချင်လို့အရန်တန်လို့ဒါလေးနှစ်ခုနင်းစီလေးပဲယူဟာဗာလဲဖရက်ကလေးပဲယူနင်းစီပဲယူဖရက်ပဲယူအချင်းဟွာလေးနဲ့ရောင်းမယ်20တင်းနဲ့ယူပါကဲအဲ့တော့ဒီမှာစိန်နကက်ရယ်စိန်လော်ကက်ရယ်စိန်လက်ဆွရယ်ပါနကက်က2ဝေးလေးနကက်က2ဝေးလေးလော်ကက်တင်းလေးကိုလည်းကြည့်အောင်အရန်လာတယ်လက်စွပ်ကလေးကိုလည်းကြည့်အောင်တစ်ဆက်လုံး82သိန်း5000 sorry နကက်က25သိန်း5000လော်ကက်တင်း23သိန်းခွဲလက်စွပ်23သိန်းခွဲတစ်ဆက်လုံး82သိန်း5000ကိုဒီနေ့65နဲ့ပေးထားပါတယ်အရန်လာစိတ်မျိုးဖြစ်ဖွေးနေရပဲတစ်ဆက်လုံးငကက်က2မျိုးဝင်းလို့ရရင်တော့မတော့တပွင့်တစ်ခါဝင်းလို့ရရင်နှစ်ထပ်ဝင်းလို့ရတယ်တစ်ဆက်လုံးမူရင်းစေ82သိန်း5000ကို65နဲ့ပေးထားပါတယ်ရှင်65နဲ့ပေးထားပါတယ်ရှင်ညီမလေးမရလို့ရရင်မိုင်းချင်းပေးတာပေါ့တခါလေးတက်ရှော့ပေးတာအမအသေးနဲ့ကြီးဆိုတော့ညီမလေးကိုအကြီးပါလို့တိုက်တွန်းလဲဆိုတော့ကြီးကကြောက်လေးလဲပို့ပြီးတော့ကြောက်ဆိုင်လေးပို့ကြီးတော့လေနောက်ဗရမ ्या လေးတွေဖြစ်လို့ပါချင်းချင်းမှာစိတ်လေးပါတယ်ဆိုတော့ shop ပေးနိုင်သေးတယ်ဗရမ ्या ကဈေးတန်းတစ်ခုလည်းရှိတယ်ဈေးတွေကလည်းဝယ်ရတာရမ်းခေါင်ခိုက်တာအဲ့ဒါကြောင့်မလို့56လေးပေးနော်ညီမလေးဒါလေး65နဲ့ယူပါတစ်ဆက်လုံးဒီဟာလေး65နဲ့ယူပါတစ်ဆက်လုံးကိုမဲသူစားမင်္ဂလာပါတစ်ဆက်လုံး65လောက်ကတိရလေကိုယ်လောက်ရတာမစိန်ကိုဖြစ်တောက်နေတာပဲနက်ကဲလောက်ကက်လက်ဆိုတစ်ဆက်လုံး65မှာတော့82သိန်း5000ကိုရှော့ပေးထားတာနောက်လေဒီနေ့ဒီမှာဒါလေးတစ်လုံးပဲကျန်တော့တာအဲ့ဒါတော့ကိုမမတွေယူစေချင်တယ်ဘာလို့ဆိုတော့ညီတို့အရင်ကလက်လီတာ36သိန်း8000ကို33လောက်နဲ့ဂိတ်ဆုံးရောက်လာတဲ့ပစ္စည်းအဲ့ဒါဟိုတစ်ဘက်ကရင်ကျလို့သမီးဒါလေးစိန်တပွင့်ပြုတ်နေတယ်ပေးအဟိုတဲ့ထဲရောင်းရမရှိဘူးဖြစ်နေပြလို့မရအောင်ဖြစ်နေဟုတ်ကဲ့ညီမလေးရတယ်နော်ပြန်ပြောပေးနော်နီလာလောက်ကတ်တီးလေးကြည့်ပလားရင်ဗရမ ्या ချိုးလေးပြပေးထားပြီနော်ဗရမ ्या ချိုးလေးတန်လေးရစေချင်လို့ညင် short ပေးလိုက်တယ်ဗရမ ्या ချိုးကိုတန်လေးရစေချင်လို့အများကြီး short ပေးထားတာပါဗရမ ्या ချိုးဒီဟာလေးကိုဂိတ်ဆောင်ရင်56နဲ့ပေးထားတယ်ဘလို့မှပြက်ခက်လို့တော့မရဘူးဗရမ ्या 50ကျော်အပွင့်58ပွင့်ပါတယ်58ပွင့်ပါတယ်56ဂိတ်ဆောင်နဲ့ပေးထားပါတယ်ရွှေကကြောက်10ပဲနဲ့2ရွေး2ပွင့်ဒီဗရမ ्या တန်းချိုးရုံ56ဆိုတာကအရန်တန်တဲ့ဈေးနဲ့ပေးထားပါတယ်ရှင်အရန်တန်တဲ့ဈေးနဲ့ပေးထားပါတယ်ရှင်ဒီ3ချိုးလေးကြိုက်တယ်ဆိုပြောပေးနော်
ဒီ3ချိုးလေးဗဒမြား3ချိုးလေးကြိုက်တယ်ဆိုရင်ပြောပေးနော်မတို့ဗဒမြား3ချိုးလေးကြိုက်တယ်ဆိုရင်ပြောပေးနော်ဒါခင်ရမ်းဆွဲကြော်ချိုးကြီး55သိန်း1000ကြော်ချိုးမှာခင်ရမ်းဆွဲနဲ့55သိန်း1000 55သိန်း1000ကြော်ချိုးမှာခင်ရမ်းဆွဲနဲ့55သိန်း1000ကြော်ချိုးကဲရလေးလည်းရှိမယ်ဒီနီလာလေး28သိန်းခွဲကို shop ပေးပါမယ်ရှင်နီလာလေး28သိန်းခွဲနီလာလေး28သိန်းခွဲကိုလှောက်လိုက်တာเนาะနီလာအရေရမ်းလာမနဲ့စိုးစံအောင်ပေးလိုက်တဲ့အရေပုံစံမျိုးပဲအရမ်းလာတယ်ချစ်စရာလေးဒါလေးလည်းချစ်စရာလေးခါလေးကြရင်ပါ28သိန်း5000ကို25နဲ့ပေးထားပါတယ်28သိန်း5000ကို25နဲ့ပေးထားပါတယ်28သိန်း5000 25နဲ့ပေးထားပါတယ်28သိန်း5000ကို25နဲ့ပေးထားပါတယ်28သိန်း5000ကို25နဲ့ပေးထားပါတယ်ရှင်မတော်ယူနော်ဒါလေးတန်လို့နော်ကဲ8လပိုင်းမွေးတဲ့လူများရှိလားရှင်8လပိုင်းမွေးနေ့ရှင်တွေရှိပါသလားရှင်8လပိုင်းမွေးတဲ့မွေးနေ့ရှင်တွေ8လပိုင်းတမားတွေကပြောင်ကောင်းစိမ့်ဆောင်ရတာပါဩဂတ်လဘောင်းတွေကပြောင်ကောင်းစိမ့်လေးဆောင်ရတာပါရှင်မိုးရသည်နဲ့လိုက်ဖက်တယ်နော်သူတို့ကပြောင်ကောင်းစိမ့်လေးဆောင်ရတာဩဂတ်ဘောင်းတွေကနီလာဆွဲသီးလာတယ်25ရွှေရလည်းနှစ်ပဲလေး9ပွားစိန်56ပွင့်နီလာအပေါ်အောက်တစ်ပွင့်အကြီးကတကလက်55ဆိုရှင်းလာပိုင်းမွေးတဲ့သူတွေဩဂတ်လမှာမွေးတဲ့သူတွေအတွက်ပြောင်ကောင်းစိမ့်နှက်ကက်ကလေးတွေဈေးလျှော့ပေးမယ်ပြောင်ကောင်းစိမ့်နဲ့ပတ်သက်တာအကုန်လျှော့ပေးမယ်ကွာပြောင်ကောင်းစိမ့်မကြိုက်ဘူးမရေဆိုလဲဟိုမြစိမ့်ယူသွားကြစိမ့်ရင်ပြီးရောမတော့စိမ့်ပြင်ပြီးရောမေလာမွေးတဲ့သူတွေအဲ့တော့ August born တွေအတွက်ပါဒါတိုင်းအောင်ညီမလေးမင်္ဂလာပါဒီနေ့နားလာလားညီမလေးရေနှစ်ပဲနဲ့8 point ပြောင်းကောင်းစိမ့်က2 point ပေါ့နော်အဲ့ဒါ14သိန်းခွဲလေးရောင်းတာဒီနေ့တကယ်လို့ကျမကမရေ August လ born မှာဆိုလို့ရှိရင်မွေးလာကြောက်ကလေးဖြစ်လို့အရင် shop ပေးမယ်မွေးလာကြောက်လေးမလို့ဒီ14သိန်းကအမေးစင်းနဲ့ shop ပေးမယ်မွေးလာကြောက်ကလေးမလို့ဒီဟာလေးကိုအမေးစင်းလေး shop ပေးမယ်မွေးလာကြောက်ကလေးမလို့ရွှေလဲထူပါတယ်ရွှေလေးလဲထူပါတယ်14သိန်းက12နဲ့ပေးမယ်နော်ဒီဟာကြီးရွှေထူကြီးမယ်14သိန်းက12နဲ့ပေးပါမယ်14သိန်းက12နဲ့ပေးပါမယ်ရှေးမြောင်ရှေးအောင်မသိန်း14သိန်းခွဲကိုစနစ်နဲ့ပေးမယ်ချစ်စရာလေး August born လေးတွေအတွက်ပါရှင်
လိုက်မှာရွာတယ်မိုးခွဲလေးများမဆဲသလိုမျိုးဒါအော်ဂတ်လာပေါင်းနေအတွက်နော်ပြန်ကောင်းစိမ့်လေးအဲ့ဒါနေ12သိန်းနဲ့သာယူပါရှင်ဒါလေးကလေ73သိန်းခွဲကို shop ပေးမယ်ဒါလေး shop ချစ်စရာလေး73သိန်းခွဲအဲ့နီလာပွင့်လေးပါလို့မကြိုက်ကြတယ်ညကျွန်တော်တအားသဘောကျတာပဲလှလို့ဒေါ်လာတော့လေ18သိန်းခွဲ18သိန်းခွဲကိုဒါလေး15နဲ့ယူ18သိန်းခွဲ15သိန်းနဲ့ယူ19သိန်းခွဲလေးကို15သိန်းနဲ့ယူပါ19သိန်းခွဲလေးဒါလေး15နဲ့ယူဒေါ်လာတော့ကလေးချစ်စရာလေးဒေါ်လာတော့လေး19သိန်းခွဲကို15နဲ့ယူဒေါ်လာတော့ငကက်ကလေးလက်စွပ်ပါညာလိုချင်တယ်ဆိုလဲရှိပါတယ်နော်လက်စွပ်ပါညာလိုချင်တယ်ဆိုလဲရှိပါတယ်ဆိုတော့ဆလင်းဝါငကက်ကလေးရယ်ကဆလင်းဝါစိတ်ပတ်ကလေး25သိန်းခွဲ shop ပေးမယ်ဆလင်းဝါစိတ်ပတ်ကလေး25သိန်းခွဲကို shop ပေးပါမယ်ဆလင်းဝါစိတ်ပတ်ကလေး25သိန်းခွဲကို shop ပေးပါမယ်ရှင်လောက်လိုက်တာကွာအရင်ရလာတော့ဆလင်းဝါစိတ်ပတ်ကလေး25သိန်းခွဲကို shop ပေးပါမယ်ရွှေကကြ2ပဲ9ရင်းနဲ့5ပွိုင်းစိန်ကကြ34ဝယ်ဆလင်းဝါ2ပွေ25သိန်းခွဲလေး shop ပေးပါမယ်ရှင်ဖြောပေးတော့2ပဲ9ရင်း5ပွိုင်းစိန်က34ဝယ်ဆလင်းဝါ2ပွေ25သိန်းခွဲလေး25သိန်းခွဲလေးလှတယ်အဲ့ဒါလေးလည်းချစ်စရာလေးအဲ့ဒါဆလင်းဝါပြီးခါနဲ့က22သိန်းခွဲကဲဒါလေးဒီနေ့ယူမယ်ဆိုရင်22သိန်းခွဲကိုဟိုဟာနဲ့ယူ18နဲ့ယူထားလိုက်တာ18သိန်းနဲ့ယူပါရှင်18သိန်းနဲ့ယူပါခါနဲ့ကလေးစိန်ပတ်ရွှေကကြ2ပဲ9ရင်း5ပွိုင်းစိန်26ပွင့်ခါနဲ့2ပွင့်ဒါလေးကအဝိုင်းလေးသူကလက်စွပ်ကတော့ကုရှင်လေးတော့ရှိမယ်ထားမလာတာလေးလဲအခုမှစားရလားမဩစားနေပြီတော့ထင်တယ်22သိန်းခွဲလေးဒါလေးလဲလာတယ်အဝိုင်းလေးအန်ဆန်နဲ့ကိုဒီပါနဲ့ပေါင်းရအောင်ဒီမှာလက်စကလေးရလဲကုရှင်လေးရှိရလက်တိုင်းအသေးလေးဆိုယူဒါဇန်နဝါရီပေါင်းနေနော်18သိန်းခွဲဒါလေးခုဒီနေ့ညီမယ်ဆိုရင်ရှင်လေ16သိန်းတီးနေပြီမယ် lucky 7လေးပြအောင်ရွှေရတပဲခုနှစ်ရေ9ပါဆိုတော့2ပဲနေပါထားပါမင်္ဂလာပါ
ဒါလေး16နဲ့ယူပါတော့16နဲ့ယူပါ16နဲ့ယူပါထားလိုက်တော့နော်ဂါနက်ကလေးလက်တိုင်း73သမားလေးဆိုယူလိုက်တော့အဲ့ဒါရမ်းတန်တယ်16သိန်းနဲ့ယူပါဒါလေးအဲ့ဒီတန်တယ်နော်16သိန်းနဲ့လုံးဝအချစ်စေးပဲမတော့အချစ်စေးပါရှင်ချစ်ချင်တာလေးမေးပေးပါအောင်မလေးချစ်ချင်လဲမလေးပြပေးရမလဲမေးပေးအောင်ဗဒမြန်းနှခွင်းလေး18သိန်းခွဲကိုရှော့ပေးပါမယ်ဗဒမြန်းနှခွင်းလေး18သိန်းခွဲရွှေတင်ကားကြတော့သူကလေတပည့်9ရေးပါပါတယ်18သိန်းခွဲဗဒမြန်းနှခွင်းလေးဗဒမြန်းနှခွင်းလေး18သိန်းခွဲလေးရှော့ပေးပါမယ်18သိန်းခွဲလေးရှော့ပေးပါမယ်ရွှေကားကြတော့သူကတပည့်9ရေးနဲ့ပွိုင်းဗဒမြန်း14ပွင့်ယူဒါလေးလာတယ်နော်ယူနော်ချစ်စရာလေး open လေးချစ်စရာလေးဒါလေးကြိုက်တယ်ဆိုယူဒီ16နဲ့ပေးထားတယ်ဒါလေး16နဲ့ပေးထားပါတယ်1616လေးနဲ့ပေးထားတယ်ဗဒမြန်းနှခွင်းလေးဟုတ်တယ်အဲ့ဒါလေးလာတယ်ချစ်စရာလေးမလို့နှခွင်းလေး shop ပေးမယ်နှခွင်းလေး shop ပေးမယ်လာလို့ ကဲရလေးယူကဲနောက်တစ်ခုဟောချစ်ချင်တာလေးရှိမေးပေးနော်ကဲဒီဗဒမြန်းနှကတ်သေးလေးဒါလေးကကြတော့လေချစ်စရာလေး16သိန်းခွဲ16သိန်းခွဲရှော့ပေးမယ်ဒါလေး
16သိန်းခွဲကိုရှော့ပေးရွှေကတပည့်9ရေး3ပွိုင်းစင်က32ပွင့်ဗရမများ2ပွင့်16သိန်းခွဲကိုရှော့ပေးမယ်ဒါလေးဒီနေ့ယူမယ်ဆို14သိန်းတိနဲ့ယူဗရမများစိတ်ပန်းတက်ကလေး14သိန်းတိနဲ့ယူပါဗရမများစိတ်ပန်းတက်ကလေး14သိန်းတိနဲ့ယူပါ14သိန်းတိ14တိနဲ့ယူမဒါလေး14တိသင်္သာရေးမင်္ဂလာပါဒါလေးလည်းလာတယ်ချစ်စရာလေး14တိနဲ့ယူတရံမဲရမှာနော်ဗရမများနေရေးလေးအဲ့ဒါ14အတိဒီချယ်လေးဆို25သားဒီချယ်လေးဆို25သားတော့6ကြီးလေးတော့နည်းနည်းလေးဒါ25သားဒါလေး25သားဒါ25သားဒါလေး19သိန်းခွဲဒါ19သိန်းခွဲပါ19သိန်းခွဲဒါလေး19သိန်းခွဲရွှေကတပည့်ခွနဲ့ရေစိန်24ဝေဗရမများ10ပွင့်နဲ့ပေးမယ်ဒါလေး16နဲ့ပေးမယ်ကဲတရံမဲချန်တော့လို့2ရံချန်တာမေးလို့တရံမဟုတ်2ရံချန်တာ16နဲ့ယူလိုက်တော့ဒါလေးရန်တန်ပါတယ်16နဲ့ယူပါရွှေရတပည့်9ရေစိတ်24ဝေဗရမများ10ပွင့်ကဲ25သောင်းလေးအယောင်းလေးတွေကို16နဲ့ယူပါ25သောင်းအယောင်းလေးတွေကို16နဲ့ယူပါ25သောင်းလေးတွေကို16နဲ့ယူပါ25သောင်းလေးတွေ16နဲ့ယူပါတပည့်9ရေစိတ်24ပွင့်ဗရမများ10ပွင့်နှင်းရမလာသေးဘူးလားမိုးရီရွာနေလေလို့မလို့လုံးချောလေးယူလုံးချောလေးလည်းရှော့ပေးမယ်လုံးချောလေးရှော့မယ်လုံးချောလေး22သိန်းခွဲကိုရှော့ပေးမယ်နှစ်ပဲနဲ့ရှစ်ပွိုင်းစိတ်24ပွင့်လုံးချော2ပွင့်22သိန်းခွဲကိုရှော့ပေးမယ်20တိနဲ့ယူပါဒီလုံးချောလေး
လုံးကျော်စိတ်ပတ်ကလေး20တင်းနဲ့ယူပါရှင်20တင်းနဲ့ယူပါလုံးကျော်စိတ်ပတ်လေး20တင်းနဲ့ယူပါ20တင်းနဲ့ယူပါတွေ့လားညောင်းတော့တွေ့လားအဲ့ဒီတို့ကတိန်းထားပေးတယ်တကွက်ပဲပြောလိုက်တယ်ညီမလေးရောင်းရင်3သိန်း9,000ရှုံမယ်ပစ္စည်းဘုတ်က6သိန်းပဲရှိပို့တန်တယ်ပြန်လုပ်ရင်မရဟုတ်တယ်နော်အဲ့လုံးချောဒါလေးရလေဒီလိုလေးဝတ်လို့ရမယ်နဲ့တူတယ်အချင်းဒါလေးဒီနှစ်ခက်ကြီးနော်ဒါအရန်လာတယ်ဗရမများရင်ရန်လာတကယ်တော့လေဟာလေအယောင်ဒီပိုင်းနဲ့တေချာဝါဖြစ်ထားလို့ရွှေရနှစ်ပဲလေး5ပါစိန်က26နောက်အထက်မှာကင်မရာကြောင့်လည်းပါတယ်ပြင်မှာပစ္စည်းကတော်တော်လာတယ်ကင်မရာကြောင့်လည်းပါတယ်ရွှေကနှစ်ပဲနဲ့နှစ်ပဲလေး5ပွိုင်းမှာနှစ်ပဲလေး5ပွိုင်းစိန်ဗရမများ26ပွင့်23သိန်းဒီနှစ်ခက်ကြီးရွေး20တိနဲ့ပြင်မယ်လက်စပါတွဲပြင်မယ်လက်စပါတွဲလို့ရတယ်လက်စွပ်ပါတွဲလို့ရတယ်မှာလက်စွပ်က33သိန်းခွဲလာလိုက်တာလာလိုက်တာ22သိန်းခွဲ33သိန်းခွဲ55သိန်း56ကျတာကဲ56ကျ50တင်းနဲ့ယူဒီတွဲလေးစိုက်တယ်ဆိုရင်ဒီတွဲလေးစိုက်တယ်ဆိုရင်50တင်းနဲ့ယူ50တင်းနဲ့ယူ shop ပေးထားတော့ယူကြနော်စစ်ဆိုးမှာနော် shop ပေးထားတော့ယူကြနော်page 1ရတာမဆီမှာပဲရှိတယ်ဟော50တင်းနဲ့ယူမတော့50တင်းနဲ့ယူ50တင်းနဲ့ယူပါရှင်နော်ချက်စရာလေး50တင်းနဲ့ယူပါဒါလေး50တင်းနဲ့ယူပါလောက်ရင်လိုက်ရလေအောက်က MBD ကဘာမှကြည့်လို့မရအောင်နောက်လိုက်တာဗရမများလုံးဝရဲမလောက်ခက်တကယ်တော့56ကြာနော်ငကဲ23သိန်းခွဲမဟုတ်ဘူး59တောင်ကြာတာငကဲက23 5,000အပေါင်းလက်စွပ်က33 559သိန်း5,000ကြာတာအမတို့မလေးတန်သွားပြီပြောပြီးစကလစ်ပြောပြီးဆက်လက်ပြောတာစကလစ်တောင်ဖြစ်တယ်ပြောပြီးဆက်လက်မလို့အစ်စနေနော်တော်နန်းနဲ့ဒီပြောပြီးဆက်လက်မလို့50နဲ့ပေးလိုက်တာလောက်လိုက်တာ50နဲ့ယူပါတော့ဗရမများရဲခင်းနေတာ50နဲ့ယူ50
ကဲတော့လေးတဲ့တန်နဲ့90တီးနဲ့ပေးထားပါတယ်အဲ့လိုရှိပါတယ်ရှင်နောက်ဒါလေးကကြတော့နောက်တစ်ခါ18သိန်းခွဲဒါလေးလည်း shop ပေးမယ်18သိန်းခွဲကိုကဲဒါလေးဒီ16နဲ့သာယူဗရမများလေးတန်ခွင်လေးလောက်လိုက်တာရေးလောက်လိုက်တာ18သိန်းခွဲ16နဲ့ယူရွှေက2ပဲဗရမများ9ပွင့်16နဲ့သာယူတော့မလို့16နဲ့သာယူဗရမများတန်ခွင်လေးပြောပေးနော်ဒါလေးကြိုက်တဲ့ဆိုပြောပေးနော်မတို့16နဲ့ယူပါ16နဲ့ယူပါ16နဲ့ယူပါရှင်16နဲ့ယူပါနေဒီမှာတော့ရည်ကြီးနေရနော်စပင်းနယ်လေးတွေကြိုက်ရင်ယူပါ18သိန်းခွဲလေးရှော့ပေးမယ်ဒီစပင်းနယ်ကြီးလေးအနီးရဲ့အထက်ကလေးရွှေကားကြ2ပဲတွင်းရင်းနဲ့10ပွိုင်းစိန်ကားကြတော့2ပွဲစပင်းနယ်10ပွင့်ဒါလေးဒီနေ့15နဲ့ပေးရင်ယူမလားယင်ဒီငကက်လေး15သိန်းနဲ့ပေးရင်ယူမလားယင်ဟုတ်တယ်ရန်ကုန်ရောက်နေပြီးတော့ပါထားရမောင်ရင်တော်ရည်ကြီးနေတာ15သိန်းနဲ့ပေးရင်ယူမလားယင်ဒါလေးချစ်လို့နှစ်ပဲတည်း10ပွိုင်စိန်ကတော့အလဲက1ပွင့်2ပွင့်2ပွင့်ပဲပါမယ်စပင်းနဲ့10ပွင့်15နဲ့ယူပါ15နဲ့ယူပါအဲ့တော့လေမနီကွာဒီပဲဆီလီကွန်လေးထည့်ပေးလိုက်တယ်နပြင်းနေတော့လေစပြောပေးနော်ဒါလေး18ခွဲဒီနေ့အချစ်စေးလေး15နဲ့ပေးမယ်စပင်းနဲ့အနီးရေးလေးစပင်းနဲ့အနီးရေးလေးပါရှင်ဒီနေ့ရဲ့ line ရာအေးဆက်ပြီးတော့လူမရှိပါဘူးဒါကြီးလက်ရှော့မယ်21သိန်းခွဲဒါကတော့ spin နဲ့စိတ်မရန်ထားတာဒါလေးနှစ်ခုဒီကျတော့73သိန်း8000ကနေမှာ17သိန်းထိရှော့ပေးတာနှလုံးပါ
ဒီစိန်တုတ်ကလေးတွေစိန်တုတ်ကလေး73သိန်း8000ကနေမှ73သိန်း8000ကနေမှ17သိန်းထိကို short ပေးထားတဲ့ပစ္စည်းလေးတွေပါချစ်စရာလေးစိန်တုတ်ကလေးတွေအလဲတိုင်းစိန်လေးပါမယ်နီလာပါမယ်စိန်တုတ်ကလေးတွေချစ်စရာလေး73သိန်း8000လေးကို17သိန်းနဲ့ပေးထားတာပါကျရင်ပြောပေးနော်ဒါလေး17သိန်းနဲ့ပေးထားတာလေးတွေ17သိန်းနဲ့ပေးထားတာလေးပါ17သိန်းနဲ့ပေးထားတာလေးပါ17သိန်းနဲ့ပေးထားတာလေးတွေပါရှင်17သိန်းနဲ့ပေးထားတာလေးတွေပါ17သိန်းနဲ့ပေးထားတာလေးပါဒါလေးလှမလှဒီနေ့မယ်ဆိုတော့လေး shop ပေးမယ်နော်ဒီနေ့မယ်ဆိုတော့လေး shop ပေးမယ်နော်17သိန်းနဲ့ပေးထားအဲ့ဒါလေး shop ပေးမယ်နော်အိမ်ငိုက်နေကြလားမတို့အိမ်ငိုက်နေကြလားဝင်းရနမ်းမတွေရောအိမ်ငိုက်နေကြလားစနေနေ့ပြင်းနေသွားနေကြလားမိုးရီရွာတော့ဖယ်လေးသွားနေကြလဲစူမနော်ဝင်းရမဲအမတွေကမနေ့ပြန်တစ်ပတ်လုံးစာမှာနှစ်ခေါက်မြောက်မနေ့ပြန်ကြပေးမယ်နော်အဲ့တော့ဒီနေ့ညရေးမယ်ဒီနေ့ညရေးပေးမယ်ဝင်းရမဲတွေရှင်းနော်ဒီနေ့ညဝင်းရမဲပေးမယ်နော်你那你也没ပေးမယ်နော်အဲ့ဒါမနေ့ပြန်နေခင်းပိုင်းမဲ့စော်လေးဝင်ရမယ်မရေးတော့ညပိုင်းမှရေးလိုက်မယ်တီတူရေဘယ်ရရောက်ကုန်ကြပြီလဲလူတွေကပြင်းပြီးတော့ပြင်းနေရှောက်သွားနေကြလားလို့တီတူတို့ထားလေးယူဘာလေးပြပေးရမလဲပြောပေးဘာမှမိကုန်းကကောင်းမှတော့ဟာအိမ်ငိုက်နေသွားအိမ်လိုက်တော့သွားတီတူနော်အဲ့ဒါမရှိဘူးလားတီတူအာချစ်သေးလားအဲ့ဒါမရှိဘူးလားတီတူရေကြားတယ်လေဖာချားတာတော့ပြော73သိန်း5000လေးကို73သိန်း5000လေး17သိန်းနဲ့ယူဖုန်းခွင့်မိဘူးတိုင်တာဟုတ်လားမလဲအင်းကြီးလည်းကျွန်းကုန်မယ်တပည့်3ရက်8ပွိုင်စိန်က8ပွိဆိုရင် lapse ဖြစ်တဲ့ဆိုင်အဟောင်းတွေလောက်ပြပါမက်ကဆိုင်ကမှာဆိုဖိုလာပြည့်လိုက်အမေအဲ့တဲ့လူမရှိတာဟိုရရွာနဲ့လူရအိမ်ငိုက်နေကြတယ်လို့ဖြစ်ကုန်ဒီကဆိုတော့မဆောင်တယ်လိုက်တာဝါတိုင်းစင်တဲ့အဖွဲ့ပဲရှိရတယ်သူတို့ကတီဂျူလို့စီမလာတဲတာလားတာဝါတိုင်းစင်တဲ့အဖွဲ့ရတာဝါတိုင်းစင်တဲ့အဖွဲ့ရတီဂျူလို့စီမလာပြီးတော့
ကောင်းတာပေါ့ဒီကျွဲဟောမရေလွတ်တောင်ရတယ်ကိုလူရဲ့နာမည်လေးလွတ်တောင်ရတယ်ကဲဒါလေးတွေကြိုက်တဲ့ချိန်ပြပေးပါဒါဟွာလေးပါလေရင်ဝင်နန်းတော်လေးတစ်ခုပဲကျန်တော့လားရင်ဝင်နန်းတော်လေးတစ်ခုပဲကျန်တော့လားသူမျက်ရည်သနာတန့်အောင်ကြည့်ပေးပါလား48ထားပေးပါလားအကျိုးသေးုံနဲ့တွေ့အဖွားကျိုးဟုတ်တယ်မလားမပြောပါနဲ့ချင်းညီမလေးဒီလိုလို့90တီးနဲ့ယူလိုက်50တီးနဲ့ယူလိုက်တယ်လေနော်ခေါင်းလောင်း TV ဆွတ်တောင်းလို့ရှမ်းမ50အဲ့လိုပြောမှာမဟုတ်ဘူးချင်းညီမလေး50နဲ့ယူ50နဲ့ယူခေါင်းလောင်း TV ဆွတ်တောင်းလို့ရအောင်တဲလေး50နဲ့ယူနော်ချစ်တယ်ဗရမများလေးမလို့အမဘာလေးအိမ်မက်မက်ရှင်းလို့ရနော်ဘာလေးအိမ်မက်မက်တို့ပြောမတို့ရပါရှင်ဘာဘီကပစ္စည်းရပြီကြိုက်တယ်တဲ့ဝရှင်းပေးလိုက်ပါပြီချစ်လိုက်တာအဲ့ကောင်လေးရောင်းလာလေရစိတ်ချမ်းသာတယ်နော်ရစိတ်ချမ်းသာတယ်တကယ်ဟုတ်တယ်တချို့ customer တွေရစိတ်ချမ်းသာဟိုအဲ့လိုပြောလို့တချို့ customer စိတ်မချမ်းသာရဘူးပြောတာမဟုတ်ပါဘူးနော်စိတ်ချမ်းသာဖို့ဟိုဖြစ်တဲ့သူကတကယ်အေးချမ်းလေးပဲဒီနေ့တခုပဲကြံတော့လို့အခုဒါ line ချနေတဲ့ live လေးမလို့ line ချနေတဲ့ live မလို့17သိန်းလေးတွေဒါလေး17သိန်းလေးတွေ17သိန်းလေးတွေ17သိန်းလေးတွေပါအေးကွယ်ဆိုင်ဆိုင်နဲ့လဲချင်တာပေါ့အင်္ဂါနေ့တော့သူကိုနားလာမှာကိုဒီမှာ live နေတဲ့အချိန်မှာ तू ကကျန်ဒီတမနာရွှေရှင်ုံမှာတချင်းလာဆုံးနေမှာပြန်ကြရတူတူပြန်ပါလေငါအိမ်နေညကြရင် live ကစိတ်ထဲရှိပါမလားအင်္ဂါနေ့ဒီတမနာရွှေရှင်ရှိရတော့မှာဆုံးမှာလေဆိုင်ဆိုင်နေလိုက်ပါတော့ချိန်ခဏပြောသလိုခါတဲ့ကြောက်ကိုမျက်နှာပြင်ရှင်းလားမရှင်းလားကြည့်ပါဆိုဆိုင်းဆိုင်းရွရွနေတယ်ကိုကောင်းလဲလို့ပဲသူ့မိန်းမပဲစိတ်ထဲရှိနေကြောက်ကိုမျက်နှာပြင်ရှင်းလားမရှင်းလားမကြည့်ဘူးလေအဲ့လိုစူသွားတာ
ရှူပါနော်ပြန်ဆောင်ပေါ့နော်ကိုလည်းစဉ်းစားနေပပရာစီဟိုလိုမျိုးလောက်ရမယ်သိလားပပရာစီလောက်ရမယ်စိန်တုတ်နီလာတုတ်စိန်တုတ်နီလာတုတ်ညီမလေးယူပါဗရမ ्या လေးကဖုန်းကိုချိန်ဝါကြီးရယ်ချင်းညီမလေးယူပါ56လေးနဲ့ပေးနော်အမလည်းလုံးဝတော်တော်ကုန်သွားပြီညီမလေးကိုရစေချင်လို့နော်တဲလေးနော်တသိန်းလေးပဲတွေ့ပေးချစ်တယ်ညီမလေးလည်းလိုက်ချင်တယ်လေတော့သူလည်းနှစ်ယောက်လည်းရှင်တော့လည်းနော်ငါနှစ်ယောက်လည်းလဲမယ်လို့စဉ်းစားရင်လေခုလူကလိုက်ချင်တယ်ဒီလိုလိုက်ချင်တယ်ခေါ်ပါဦးဗာကိစ္စခေါ်ပါလေခေါ်လိမ္မာတယ်တသိန်းလေးပဲတိုးပေးလိမ္မာတယ်49နဲ့ယူနော်တဲ့နော်49နဲ့ယူနော်ဘလူးပါဆိုလည်းမသိပါဘူးကဘလူးတိုးဘက်ဆွဲသည်ရှိလားတဲ့ဩရှိတယ်ကိုယူထားလို့လည်းရတယ်လို့ရှိတယ်ဘလူးတိုးဘက်မှာ3လုံးတောင်ရှိတယ်ကဲဆူတောင်းမေးလိုက်မယ်ယူโอเคလို့တာမမေးချင်းချင်းမလေးရေနော်ဘလူးတော့ပတ်တဲ့အဲ့ဒီကြရင်ဈေးလေးမှာပြီးပြောပြီးတော့ဖြစ်မှာအတဲ့ရောင်းလဲလေးရလေကြောက်ထည်ကတစ်နှစ်ပြည့်ခင်ဆိုလို့ရှိရင်5 10မှာတစ်နှစ်ပြည့်သွားလို့ရှိရင်00ရမယ်နှစ်နှစ်ပြည့်လို့ရှိရင်ကြောက်ထည်လည်းအမြင့် 2% ပြန်ပေးပါတယ်ညီမလေး1 2 3ဦးစနာနော်အေးလေအနောက်တွေတော့တကယ်မပြောတော့ဆူတောင်းမေးလိုက်တော့မယ်နော်ညီမလေးဆူတောင်းမေးလိုက်အောင်မယ်နော်ချင်းညီမလေးဆူတောင်းမေးလိုက်မယ်ရှိသားပါပြီဗရမ ्या ချိုးလေးဒါလေးကညီမလေးဟွာကအားပေးသွားတာပါမျက်ရည်တနာတန့်လေးကအားပေးသွားတာပါညီမလေးစိတ်ချမ်းသာကိုယ်ချမ်းသာရှိပါစေစီးပွားဥစ္စာဒီရေလားထမကတိုးတက်အောင်မြင်ပါစေယန္နာပစ္စည်းလည်းအများကြီးထက်ဆင့်ဝယ်စားမဆန်နေတော့ညီမလေးဖြစ်ပါစေဒီနေ့ဝယ်တဲ့ဗရမ ्या ချိုးလေးဝင်တဲ့နေ့ကနေစပြီးညီမလေးတို့တမိသားစုလုံးကံကောင်းချမ်းသာချမ်းသာပျော်ရွှင်ခြင်းတွေပိုင်ဆိုင်ပါစေအကျိုးပေးထူသောယန္နာအကျိုးပေးမြတ်သောယန္နာဖြစ်ပါစေဒီယန္နာမဆင်ခြားသောယန္နာပစ္စည်းလည်းအများကြီးထက်ဆင့်ဝယ်စားမဆန်နေတော့ညီမလေးဖြစ်ပါစေညီမလေးနဲ့တစ်ထည်မြရွှေပြင်းငွေပြည့်ယန္နာတွေအများကြီးပဲဖြစ်ပါစေမရှိဆိုတဲ့စကားမစားတော့သူဖြစ်ပါစေဗရမ ्या ဝင်ရခြင်းအကျိုးကျေးဇူးကြောင့်ဗရမ ्या ဖုံးကန်ကြီးမှာဗရမ ्या ဆိုတဲ့အတိုင်းပဲဗရမ ्या ကြောင့်ဖုံးကန်နဲ့ကြီးမားပါစေတခြားသောယန္နာပစ္စည်းလည်းအများကြီးထက်ဆင့်ဆက်လိုက်ကြီးတွေဝယ်စားမဆန်နေတော့ညီမလေးဖြစ်ပါစေနော်လိပ်စာဖုံးလေးပေးနော်ညီမလေး48ဟူးရောင်လောက်ရမယ်နော်ဟူးရောင်လေးများတယ်48နဲ့ပေးလိုက်တာစိုးစရာ48သိန်းနဲ့ပေးတယ်အော်ဆယ်မဟုတ်ပါဘူးဘလို့ပါဘာဘီကပြပေးတယ်ပြခိုင်းတယ်ဇုံစင်ပြခိုင်းတယ်တွေ့လားစူးတွေ့လား yes နောက်ဇုံစင်လောက်ရင်လည်းတစ်ခုဟောဖြစ်တာရှိတယ်ချင်းကျမလေးဘာဘီရေမိုင်းချင်းပြပေးမယ်ကြိုပြီးကြည့်တာကြိုပြီးစုတာစရန်ချပြီးတော့မှလက်ကောင်မယူရှင်နဲ့ဆိုလဲယူရတယ်နော်ရေးချရတယ်တဲလေးလူတို့ဘက်က3လုံးပဲကျန်တော့လို့3လုံးမ sorry 4လုံးကျန်တော့4လုံးပဲရှိတော့လို့ညီမလေး48နဲ့ပေးလိုက်တာစိုးစရာရေမမမေးစင်မင်္ဂလာပါဆိုင်ကြောင့်ပြောရတယ်ရောင်းရတယ်နော်အလဲဘလို့ရန်ဆိုးတယ်နော်ဒီစနေပြပါစေစူးစမ်းနေရှောက်မလဲဘူးလားအေးပြောမှာပါတဲ့မိုင်းချင်လေအဝိုင်းစိတ်ပက်ကလေးတစ်ခုပြမယ်သီးလားအဲ့ဒါလေးလည်းအရှမ်းလာတယ်အဲ့ဒါလေးကိုလည်းအများကြီး shop ပေးနိုင်သေး shop ပေးမယ်အဝိုင်းစိတ်ပက်ကလေးရဲ့4000စိတ်ပက်ကလေးရဲ့အသေးတစ်ခုအလက်ဆိုင်လေးတစ်ခုပေါ့နှစ်ခုရှိရဲ့ချင်းတွေမှာ
ဒီချိန်မှာပြန်တွေးတာဘာလို့ရမှာလဲခဏတော့ဒီကျတို့ပစ္စည်းရောဒီကျတို့ရေးတာတွေဖတ်မယ်ခဏလေးချင်းမှာဖုန်းအားပါလဲဒေတာကုန်သွားလို့တနာစရာလေး8000ပဲရှိတယ်ဒါတော့ဗောညက်ပြလိုက်ပါအခုပဲပြတော့တော်ပါသေးရဲ့မလဲဦးထင်နေတာအပြင်းနေမသွားနေဦးထင်နေတာအပြင်းနေမသွားနေဦးထင်နေတာစိုးစရာ哦အပေးချင်လို့စုနေပြီအပေးတော့မမေ့စင်ပြင်းလို့ရွှေပလောက်ဈေးသွားပြီးတော့ဟဲ့ဈေးဝယ်လာတာအော်မိုးရင်းတော့သွားချင်ဘွက်တွေနဲ့6တွေတက်နေတာမလေးရင်တော့မတို့မခင်နိုင်တယ်သူခင်နိုင်နဲ့မခင်နိုင်ညီမလေးခင်နိုင်ပြန်ပြီလားမသိဘူးဆိုင်ဆိုင်လက်ကောင်လေးပေါ့အိုးကင်းမနဲ့မစုံနဲ့ရန်တန်သွားချင်တယ်ကင်းမနဲ့မစုံနဲ့ရန်တန်နကလဆိုင်နေကင်းမိုင်းသွားလာလားညီမလေးချင်းညီမလေးပြန်ရောက်ပြီလားချင်းညီမလေးပြန်ရောက်ပြီလားတဲ့ပေါင်းမိမယ်စည်ရေးပေါင်းမိမယ်နော်ညီမလေးနေကောင်းရဲ့လားသမီးမခင်နိုင်ကပတ်စံနေပေါင်းမိပါတဲ့လူရှင်းရင်ဒါလေ7နိုင်တနိုင်ဆိုလို့ရှိရင် okay ညီမလေးပြောတာပါပဲဘဲချိန်ဈေးသွားဝယ်ရမှာလေဟုတ်ကဲ့ညီမလေးမဆိုလေအယောင်လေးပြန်တင်ထားလိုက်မယ်စစ်ချက်ကလေးလည်းရှာပေးထားလိုက်မယ်လာခဲ့ရင်နော်ညီမလေးဟိုလောက်ကျွန်တော်ဆိုင်ညနေပိုင်းလောက်ပဲချိန်လိုက်မယ်နော်ညနေလောက်ပဲလာခဲ့နော်ညီမလေးတို့ကြာလေးစစ်ချက်ကရှိထားပြီးသားတော့ကြာအသိန်းလုံးကြီးပြောင်းနေဆိုစစ်ချက်အစ်စ်ပြန်ထုတ်ပေးမယ်ရှိရဆိုလည်းရှိပြီးသားပါအယောင်တင်တာကလေမနေ့ဖြန်ကအယောင်တင်ကပိတ်လို့အားကြောင့်မလို့ဒါအယောင်ညာနေညီလိုတော့တိတ်မကောင်းရာဒီဥဒူကြောင့်လေမမရောက်တယ်ကျေးဇူးပါနော်မမဒီမှာညနေရောက်နေညီလိုတော့နေကောင်းတော့မိုးရီတော့ဒီမှာအရန်ရွာနေတယ်ဒီနေ့ဒီမှာနေလေးကိုမနက်ပိုင်းလေးတက်တာညီမလေးကျမကြီးကူဆိုင်ရောအတန်တော်အသိအားမရှိဘူးနားလိုက်အောင်ဟိုဘက်ဟိုရာသီဥတုမတူတော့လေဟိုဘက်နိုင်ငံဒီဘက်နိုင်ငံရာသီဥတုမတူတော့တိချာလေးနားလိုက်အောင်နော်ညီမလေးနော်စိတ်ကြီးကခင်းရဆိုပဲရှိမယ်လို့တိတ်တော့မကွာပါဘူးအပြားနဲ့ခင်းရဟုတ်တယ်ပြားနဲ့ခင်းရကာလာတုံးကဟိုဘက်ဒီဘက်နီးဆက်တယ်နေကင်းမိုင်းဆိုဒီတဲ့လူသိမရှိတော့ရှင်းတယ်ဟုတ်တယ်ကိုတော့မြင်ပါဘူးအမေသွားမှပဲရမှာပါကိုလည်းဘာမှမသိပါဘူးအမ9နဲ့ပဲတော့သိမသိဘူးစားပဲစားတယ်လား拜了不啊。
ဆွဲသည်ကြောက်ချိန်ကအတိုင်းမဆက်ရှိတာပဲတော်တော်ဟာသူ့မှာရှိတဲ့ဟာကိုပြောရလားရှင်ညီမလေးမှာဟွာရှိထားလားခင်ရဆွဲအသေးပုံတစ်ဆက်ရှိထားတယ်အဲ့လိုပြောရလားပါပြီညီမလေးအကြီးပဲရောကလတ်ချိန်40ခွန်30ခွန်ဆိုရင်ကြီးပဲပေါ့အမလေးတန်နေပြီအဲ့ဒါဆိုရင်ရမ်းတန်သွားပြီညီမလေးရမ်းတန်သွားပြီအေးဟုတ်တယ်အဲ့လိုသွားမှာတခါသွားမှုတယ်ဖေနဲ့စိတ်ညစ်သွားကြတယ်ရတက်နေတာခြေထောက်ကြီးကိုဗျန်းဆိုကိုချက်ကိုလာတက်နေတာအဲ့ယူစိတ်ညစ်တာတေးလေးမင်္ဂလာစီလဲအဲ့လိုပဲဒီမှာချော်လဲမှာရမ်းကြောက်တာချော်လဲမှာကြောက်တော့လေအဲ့လိုဖြစ်တာကဲဗရမ များ၄တော့လောက်ကတီးတစ်ခုရှော့ပေးပါမယ်ရှင်ဗရမ များ၄တော့လောက်ကတီးတစ်ခုရှော့အရင်ဈေးဟောင်းလေးပါ42သိန်းခွဲတော်ညီမလေးကလေးတော့ចောင်းသွားကြွေသွား42သိန်းခွဲ42သိန်းခွဲလေး42သိန်းခွဲလေးနားမလားဟုတ်တယ်လှုပ်ထားပြီချားလို့တော့ရောင်းမှာပြတာကြာပေါ့ဟမ်ခလာရအောင်ကြာပေါ့လို့နောက်တစ်ယောက်တော့ချင်းချင်းပြန်ရောင်းမှာပြီအဘဘိုင်းနဲ့တော့ဖုန်းမပြောဖြစ်ဘူးမသိဘူး तू မရောင်းဘူးလားမသိပါဘူးခါရွာရဲ့မသိဘူး तू မရောင်းဘူးနဲ့တူတယ်ဒါလေး42သိန်းခွဲကို42သိန်းခွဲကို40တိနဲ့ပေးပါမယ်ရမ်းလာတော့ဗရမ များကလေးကြီးတိတ်မှာသူကလေးကြီးတိတ်မှာပါကလေးကြီးတိတ်မှာပါကလေးကြီးတိတ်မှာပါသူချစ်စရာလေးဗရမ များလေး40တီးနဲ့ရမှာနော်ခုနအချင်းလေးငကတ်နဲ့လော်ကတ်တီးနဲ့ဟော sorry လက်စွပ်နဲ့ဟိုလေး50တီးနဲ့ဒီကြည့်ပါမယ်အချင်းနဲ့ညီမစီမှာ black shade ဆွဲကြိုးလေးပဒိန်မှာဖြစ်တယ်ဆိုတော့မသိပါဘူးအော်ညီမလေးဒီမှာကကြတော့လေဟိုပါလေမတို့ order တယ်လက်မခံတာချင်းညီမလေးအပြင်ပဒိန်လေးတွေပါလေအဲ့လိုအတိမိတ်ဆက်ပေးဆိုတော့မိတ်ဆက်ပေးလို့တော့ရတယ်ဒါပေမဲ့ဟိုလုံးနေကြအတိပဒိန်ရှိရင်တော့ပိုကောင်းတာပါညီမလေးဒီမှာကျတော့အပြင် order လက်မခံတာချင်းညီမအဲ့လိုဖြစ်တယ်ဒီဟာလေးလေငကက်ကလေး23သိန်းခွဲလက်စွပ်က20နဲ့ sorry ငကက်က23သိန်းခွဲလက်စွပ်က33သိန်းခွဲအားလုံး58သိန်းကြတော့50တီးနဲ့ပေးထားရနော်ဗရမ များနဲ့ရဲခဲနေတာဒီနှစ်ခု50တီးနဲ့ပေးထားပါတယ်50တီးနဲ့ပေးထားပါတယ်50တီးနဲ့ပေးထားပါတယ်ဆိုလေအဲ့ဒီမျိုးရန်လာပြီးစီးထဲတယ်အဆက်ခုဘူးတယ်မဝယ်လို့ရတယ်ဟမ်ဘယ်နဲ့လဲ29နဲ့အောက်တခြားအဲ့လိုမျိုးကိုဒစိမ့်တွေပါကြိုက်လို့ရလား
အေးတော်လည်းသူ့နာမည်နဲ့သူရိုက်ချင်တာကွာသိလားပိုစီတူဟာဆူလေးပြမိကန်ကြတာအေးကြပြီနော်ဒီလိုပုံလို့ချင်တာကွာဆိုကြည့်ပါဘယ်လိုဖူးလေးလဲတန်လိုက်ပါမယ်လို့ကွက်ဆိုဖောင်းလေဘူးလဲလို့ကျန်တယ်နာမည်လေးရချင်တာဒီပဲနော်အေးကွက်စကတော့လေဒီဟာတာဒါလေး90တီနဲ့ယူရှော့ပေးထားတာ58သိန်းခွဲကိုတန်တယ်ဗရမ ्या ရဲခဲနေရပဲဗရမ ्या တွေရဲခဲငကက်ကြီးအကြီးပဲနားမှာဗရမ ्या သီးသန့်ကြိုက်တယ်ဆိုတဲ့အမတွေယူပါရှင်မလေးလားတော့ဗရမ ्या သီးသန့်ကြိုက်တယ်ဆိုတဲ့အမတွေယူပါရှင် ငကက်ဆူလေးငကက်ယူလို့ရပြီလားလဲဇွန်းစင်းအောင်နော်ဖြစ်တယ်ဆူစင်းအောင်ရတယ်ဆူလေးချုပ်တော့ပါပြီဆူလေးရဲ့ဆူစင်းရဲ့ဇွန်းစင်းရဲ့ကတော့အယောင်တင်တာလားနဲ့ပြန်ပါနဲ့ပြန်ပါအဲ့အယောင်တင်ရောက်လားမရသေးဘူးဟမ်ဟာပြီရိုင်းပြမယ်ညီမလေးရိုင်းဖုန်းဆက်လိုက်မယ်ဆူစင်းရဲ့ဆိုတာဆူလေးရဲ့ဇွန်းစင်းရဲ့မှာရှက်ကုန်ပြီ၃ယောက်နဲ့တယ်ပြောမယ်နော်ညီမလေးရရင်ပြောမယ်ကွာလက်စစ်ချက်ပို့ထားတယ်တဲ့ချင်းညီမယူဒါလေး90တန်တယ်လောကတိရမရှိတော့တာဒီလားအဲ့ဒါမျိုးကလိုက်တာတော့ထိုင်းပြအားလာတာပဲယူစေချင်ပါတယ်ကွယ်ယူစေချင်ပါတယ်ကွယ်အေးရှုပ်ကုန်ပြီအဲ့လိုဖြစ်ကုန်ပြီရှုပ်ကုန်ပြီသားရှုပ်လို့မရရှုပ်ကုန်ပြီအဲ့ဒါဖြစ်ကုန်ပြီဒီနေ့ကလေနခက်ကလေးတွေလော့ကတ်တီးတွေလက်စွပ်တွေလို့ EPR အတွဲတွေပို့တန်တယ်နော်ဒီတလားမှအချင်း EPR အတွဲတွေပို့ပြီးတော့ဈေးလျှော့ပေးထားပါတယ် EPR အတွဲတွေပို့ပြီးဈေးလျှော့ပေးထားပါတယ်ဒီအားဆိုနှစ်ခုမှတော့အကိတ်ကြီးကို90နဲ့ရမှာပထမတွေအများကြီးပဲအဲ့ဒါတန်တို့ဒီနေ့နောက်ပြီးဒီစိတ်65သိန်းကတော့အဲ့အရှမ်းတန်တယ် daily win မယ် daily win လေးတစ်ဆက်ကလေးလိုချင်တယ်ဆိုရင်တော့အမအဲ့တန်မတန်ဒါလေးဆို82သိန်း9000 65နဲ့ပေးထားတာဒီတစ်ဆက်ဒါလေးလည်းရောင်းချင်တယ်နှင်းစီလိုပဲဒါလေးလည်းတန်လေးပေးတာမလို့နှင်းစီလိုပဲဒါလေးလည်းတန်လေးပေးတာမလို့65နဲ့ပေးထားပါတယ်ရှင်65 65အဲ့လိုပြောလိုက်ပါ65ဆိုလေငွေသားများလားညီပါငွေသားပဲလူချင်မနေ့ကညငွေသားပဲလူချင်လို့မိတာငွေသားများလားမိတဲ့ဟာကိုပြီးလို့ချင်တာဟာရဆိုတာပဲဟမ်ချိုက်တဲ့စိန်ပြောပြီးနော်ဒါလေးချိုက်တဲ့စိန်ပြောပြီးနော်အရင်ချက်မကောင်းလို့65နဲ့ယူဒါလေးတန်တယ်အပိတ်ကလေးတစ်ခုလောက်ရောင်းချင်တယ်ကွယ်အိတ်ဆက်နေတဲ့ဂိမ်းရည်ပြင်းကိုဗရမ ्या လေးနဲ့ဖောက်ဆိုပေါက်ချင်တယ်ဒီကျိုးလေးဒီမှာနေမှာသူတို့အဲ့အရင်ကရေတခွန်လေးပိုင်းတခွန်လေးမျိုးစုံလေးနဲ့ပဲပေးထားတာသိလား
ဒီကျိုးလေးအေးဖေးကလေးကြိုက်တယ်ဆိုရှော့ပေးမယ်35သိန်းကိုရွှေက3မဲ6ရေး3ဝိုင်းစိန်ကကျတော့23ဝင်း3မဲ6ရေး3ဝိုင်းစိန်23ဝင်း35ရှော့မယ်လားမမင်းနေချင်းမမမင်္ဂလာပါမမမင်းနေချင်းမမမင်္ဂလာပါကိုမမရေဗာလေးအားပေးမယ်လေချစ်တော်မမရေ35ကိုရှော့ပေးမယ်လာတော့လို့ဟုတ်လာခဲ့လို့တမီခင်တနာအောင်ဆက်လွှဲလိုက်ပြီတဲ့ Ruby and Sapphire ကြံငွေ9သိန်းလွှဲလိုက်ပါတယ်ဆို page 1ကရ35ဒါလေး shop ပေးမယ်35ဒါလေး shop ပေးမယ်35ဒါလေး shop ပေးမယ်ချစ်စရာလေး35ကိုဒါလေး shop ပေးမယ်adjust ပါတယ်နော်ဒါလေး adjust ပါပါတယ်ပါပါတယ်မပါအောင်ရှင်လို့ပြပြပါပါတယ်3မဲနဲ့3မဲ6ရေး3ဝိုင်းစိန်23ဝင်းလက်မီအလိုက်ပါလာပြတယ်ဒီလိုမမင်းနေချင်းမမင်္ဂလာပါမရေဗာလေးအပေးဦးမယ်ကိုမพระเมียติดดังวันเลยใจเนี่ยโซเลยอยู่เนาะอันน่ะ18သိန်းကိုရှော့ပေးမှာဒါဒီရထက်ဆိုင်လေမီးပန်းလေးရမ်းလာတယ်မီးပန်းပြန်ခိုက်မရတဲ့စီ16သိန်းကိုဒီနေ့14နဲ့ပေးထားတာ16သိန်းကို14နဲ့ပေးထားတာဗရမ ्या မီးပန်းလေး16သိန်းကို14နဲ့ပေးထားတာဗရမ ्या မီးပန်းလေးရွှေကတပဲ6ရေး6ပွိုင်ဗရမ ्या 73မိ16သိန်းကို15နဲ့ပေးထားတာ16သိန်းကို15နဲ့ပေးထားတာ16သိန်းကိုညီမလေးမစိန်ဆွဲလေးလဲချင်လို့ပြပေးမှာပေါ့ကိုမမဒီဟာလေးလဲလှတယ်ချင်မ16သိန်းခွဲမမင်းနေဒါလေး16သိန်းခွဲမဒီကလေးအစ်ထွက်တာလေးမ16သိန်းခွဲရွှေကတပည့်9လေး4ပွိုင်းစိန်က62ပွိုင်းမ16သိန်းခွဲအပေးနော်မမင်းစင်အပေးနော်ရှော့ပေးမှာကိုမတွေကိုလည်းရှော့ပေးမှာပေါ့စိန်မမင်းစင်ကနုတ်ဆွဲသေးလေးကနုတ်နဲ့ဆွဲလေးတစ်ခုရောက်ပြီနော်အမမနေ့ကတောင်းတလိုက်လို့လားမသိဘူးမယ်တောင်းတလိုက်လို့လားမသိနဆွဲလေးတစ်ခုရောက်နေပြီမမေစင်မမေနေချမထား16သိန်းခွဲမမေနေဒါလေးက16သိန်းခွဲအင်ဂျင်ဒါလေး high လေးတော့ comment ပေးတယ်ဟုတ်လားမဒီဟာလေးကအင်ဂျင် high လေးတော့ comment ပေးတယ်23သိန်းခွဲအရန်လား23သိန်းခွဲအရန်လား23သိန်းခွဲအရန်လာတယ်စိတ်ကလည်းလို့ဖြူဖွေးနေတာပဲအရန်လာ23သိန်းခွဲအဲ့ဒါလေးလာတယ်ဖွင့်ပြလိုက်တာ23သိန်းခွဲမမအဲ့ဒါလေးလည်းအရန်လာတယ်ချစ်မရှော့ပေးမယ်မမင်းနေကိုရှော့ပေးမယ်ဆိုတော့အဲ့ဒါလေးကနံပါတ်2ပေါ့နော်မနံပါတ်2ဒီမှာ3လေးကကျ25တောင်းမ325တောင်း325တောင်းမ325တောင်းမှာ325တောင်းမလောလောဆယ်ဒီတစ်ဘက်ကဒီ3မျိုးထွက်တယ်အဲ့ဒီကကြိုက်လာရင်လောလောဆယ်ဒီတစ်ဘက်ထဲမှာကဒီ3မျိုးထွက်တယ်မမမင်းနေအဲ့ဒီကအကြိုက်တွေ့တာပါလားဒီလိုပုံကတွတ်ထွက်ကြီးတာရှိတာနှင်းစစ်ခွေခွေယူမလားမ30တော့ကျော်သွားမယ်sorry 29ရမှာဒါပေမဲ့နှင်းစစ်ခွေခွေတစ်ခုလောက်တော့နမူနာလေးပြစမ်းမရှိဘူးဟွာပြောင်းနေအန်တီဟာရောလို့ခုနမယူဘူးဟိုဖြစ်တာလေရှားအောင်ပါလားအေးမမနင်းစီခေခွဲလေဒါကတော့ဒီဟာမဟုတ်နောက်တစ်လုံးကလာမှာဒီလိုနင်းစီခေခွဲရောကြိုက်လားချင်မဒီလိုနင်းစီခေခွဲရောကြိုက်လားနင်းစီက29နဲ့ရမှာနင်းစီခေခွဲ
အဲ့ဒါအရင်ကြည့်တစ်လုံးရမှာတစ်လုံးရမှာဒါဟိုဖြစ်နေလို့တစ်လုံးရမှာနှင်းစစ်ခူးကွေရွှေတင်လဲများမယ်မှာနှစ်ပဲ၄ရွေးကျော်လောက်ရှိမယ်စိတ်85ဝင်းဒီက36သိန်း8000ရောင်းထားတာကို29နဲ့ပေးထားတာမမင်းနေကြိုက်လား29နဲ့ပေးထားတာမမင်းနေကြိုက်လားနှင်းစစ်ခူးကွေအဲ့ဒါဆိုရင်ချင်းပြမယ်ဘောလုံးကျိုးအကြီးနဲ့တောင်ဝတ်လို့ရတယ်အင်းချင်းဝတ်ပြရမလားမအကြိုက်ရင်အဲ့ဒါလေးယူဒီဘောလုံးကျိုးဒီလိုအကြီးနဲ့တောင်ဝတ်လို့ရတယ်မဒီလိုအကြီးနဲ့တောင်ဝတ်လို့ရတယ်အဲ့ဒါလေးဝတ်ပြရမလားယင်မမင်းနေကိုင်းတို့ကျေးဇူးတင်ပါတယ်ကိုင်းတို့ရေမမမင်းနေအစ်စ်တာလေးဝတ်ပြရမလားယင်နှင်းစစ်ခူးခွေကြီးအဲ့ဒါ20ကျော်နဲ့မှတစ်လုံးပဲရှိတော့မှာအဲ့ဒါတန်ဆုံးပဲအဲ့ဒါတန်ဆုံးပဲအော်ဒီမှာတန်စင်လေးတွေဒါက31သိန်းဒါကြလေတို့ဘွင်းရှို့ဖြစ်နေလို့ဒါ31သိန်းဒါ31သိန်းဒါ31သိန်းမမင်းနေကြိုက်လားနင်းစကလေးကြိုက်လားနင်းစခူးခွေလေးကြိုက်လားနင်းစခူးခွေလေးကြိုက်လားကြိုက်လိုက်နင်းစခူးခွေလေးရခမန်းပေးတယ်မမင်းစင်ဒီမှာတက်တန်လေးနှဆွဲလေးတရံအင်းညီမလေးကဒါလေးကို तू ကဟိုအော်ပါတော့နှဆွဲအရှည်လေးတစ်ခုနဲ့လဲသွားလို့ तू ကလောက်ကတိက4000ဆိုတော့လေတိတ်မကြိုက်သေးလို့ဘာထက်ရှိသေးလဲဆိုတော့အဲ့ဒါဆိုရင်20ကျော်နေရမယ်သုံးပါလားမမဒါက33သိန်း8000ဒီဟာလေးရော33သိန်း8000မမဒါမျိုးလေးရော33သိန်း8000ဒီဟာမျိုးလေးရောချမ33သိန်း8000Okay. မမတားလေးရောချမဒါလေးကြိုက်လိုက်ညှရှော့ပေးမယ်ဒါလေး20လေးလှတယ်စိန်ချောင်းလေးထင်တာတော့ကနုတ်ကလေးရွှေကနှစ်ပဲငါးပြီးကိုပါစိတ်82ပွင့်မမတားလေးရောကြိုက်လားလှတယ်ဒီပုံလေးလဲ33သိန်း8000ကိုမိုက်မယ်ဆိုအများကြီးရှော့ပေးမယ်အများကြီးရှော့ပေးမယ်မမင်းနေကြိုက်လားရှေ့ဆိုရမမင်းနေဒါမျိုးလေးရောကြိုက်လားနောင်နဲ့မနောင်နဲ့မမဓာတ်တော်လှတယ်အပြင်မှာလည်းလှတယ်ချမအပြင်မှာလည်းလှတယ်မမမင်းနေအပြင်မှာလည်းအရန်လှတာလေအပြင်မှာလည်းအရန်လှတယ်အပြင်မှာလည်းအရန်လှတယ်အဲ့ဒါလေးဒါကြောင့်40ကျော်သွားမှာဆိုလို့ဒါနဲ့စိန်များပြီဒါစိန်လုံးစီးကြည့်တာလေ40ကျော်သွားလို့
ဒါ40ကျော်သွားလို့ခုနအချင်းရွေးပေးတဲ့ပုံလေးလှတယ်နော်ဒုတိယဗာလဲစိန်ဖန်ချောင်းလို့ပါတာလေးလှတယ်စိန်ဖန်ချောင်းလို့ပါတာလေးလှတယ်အမမေးနေဒီ23သိန်းခွဲဆိုတဲ့ဟာလေးညဝတ်ပြရမလားမသေးတယ်ထင်ပါဆိုလို့ဝတ်ပြရမလားဒါလေးဝတ်ပြရမလားဒါလေးဝတ်ပြရမလားဒါလေးဝတ်ပြရမလားအချင်းမဒါ35သိန်းခွဲဒါအမ35သိန်းခွဲမမေနေဒါလေးရောဒါဆိုအကိတ်ကြီးရွှေလဲမြလေးဘက်တရွေး3မိုင်10ရ95ပွင့်တော့ပါတယ်မမဒါလေးဆိုရင်ဒါကျတော့ရွှေတင်က4ဘက်နဲ့တရွေး3မိုင်10က95ပွင့်အရှိတလက်မခွဲလောက်ပတ်တိပဲဒါအရှိတလက်မခွဲရွှေတင်က4ပဲကျော်တယ်မစိန်ကလည်း95ပဲ35သိန်း3000မမင်းနေတာလေးချက်တဲ့ဆိုရင်ညှော့ပေးမယ်35သိန်း3000မမင်းနေချက်တဲ့ဆိုရင်ဒါလေးရှော့ပေးမယ်ဝပြပေးမယ်မသမီးဒါလေးဝပြပါရွှေတင်များတော့မာရလေးဈေးအောင်လေးထဲမှာကျန်နေတာတရားဦးကျန်တာ40တွေကျော်နေလို့အဲ့ဒီရွှေချိန်တန်းထဲမှာဆိုကျန်တာ40ကျော်နေလို့ချိန်ကောင်းကြီးပဲတော့ဘောလုံးကျိုးကြိုက်တဲ့လောက်ကြီးရတယ်လှလိုက်တာမကြီးဒီမှာလှလိုက်တာထဲဝါခက်ညာမမဒီမှာလှလိုက်တာထဲဝါခက်ညာမမဒီမှာထဲဝါခက်ညာမမရန်လှ35သိန်းခွဲ40ကျော်ကားကြတော့မရပါဘူးခဏလေးမှရင်ဘယ်နဲ့ဟဲ့အောင်မှာမတ်မလို့ပဲ4000ပဲတိတ်မကွာအောင်နော်ပုံစံတိတ်မကွာအောင်40ကျော်ကြ4ပဲ9ရင်းနဲ့9ပွိုင်းစိန်က62ပွင့်သူက41သိန်း5သောင်းသူကကြ4ပဲ9ရင်းနဲ့9ပွိုင်းစိန်ကကြတော့62ပွင့်41သိန်း5သောင်း41သိန်း5သောင်းမှာရွှေကားကြတော့သူက4ပဲ9ရင်းနဲ့9ပွိုင်းနှစ်ခုစလုံးလက်ပါတယ်နှစ်ခုစလုံးလက်တယ်အယောင်လေးလက်လေးတခြားပြန်တင်ပေးမယ်စိတ်ချ40ကျော်တော့စိတ်ပိုစုတယ်ဟိုကလေးကတော့ဘေးမှာနည်းနည်းလေးကျဲပေါ့နော်မီးပန်းလေးလိုဖြာနေတာ40ကျော်ကတော့စိတ်ကစုခင်းနေတာပေါ့မကြီး40ကျော်တော့စိတ်ကစုခင်းနေဟိုကလေးကတော့မီးပန်းလေးလိုမျိုးနောက်ဆုံးတစ်ဖြတ်ကတော့အဖြာလေးဖြစ်နေတာပေါ့နှစ်ခုစလုံးစိတ်လက်တယ်မှာစိတ်ချရင်းရွှေရပါလဲအယောင်လှလေးပြန်တင်ပေးမယ်အယောင်လှလေးပြန်တင်ပေးမယ်မမကြိုက်တဲ့အလုံးကိုရွေး shop ပေးမယ်မရွေးတဲ့အလုံးငွေနိုင်နေဆိုရင်တော့40ကျော်ယူမအင်ဂျင်ကျိုးလောက်ရှိလားမောင်းဝမိုင်အင်ဂျင်ကျိုးလောက်ရှိလား
သမီးဒါလေးကတစ်လုံးထည့်ပေးကြည့်ပါလားညလုံးတစ်ခါလေးထည့်ကြည့်အော်လေးတော့မဟုတ်ဘူးနောက်တစ်ခုကိုပြောတာအော်ဝါနာမီဒီခရုကိုပြရမလားဒီခရုလေးပြရမလားအဲ့ဒါ၄ပဲ9ရွေး9ပိုင်မိုက်ဒါကတော့လုံးဝ selection ပဲမထည့်တော့ဘူး၄ပဲ9ရွေး9ပိုင်စိန်က62ပွင့်တရက်ဒီခွဲမိုက်ဒါ45သိန်းခွဲဒါကတော့မမတွေးလို့ရှိရင်လုံးဝကြိုက်ပါစိန်ကတော့တစ်ဖြက်တောက်နေတာစိန်ပွင့်နေဒီလိုဟာလေပွင့်ဖက်တွေချားထဲမှာစိန်နေဆိုတာလုံးဝပြည့်ညက်တက်နေတာခရုပုံစံလေးအဲ့ဒါတော့45သိန်းခွဲရွှေတင်များတယ်၄ပဲ9ရွေးနဲ့9ပိုင်၄ပဲ9ရွေးနဲ့9ပိုင် तू က45သိန်း5တောင်းအဲ့ဒါလေးကြိုက်ရင်လည်းညှော့ပေးမှာပေါ့မမကို तू ကလေ size ကဘယ်လောက်သွားလဲဆိုတော့တလက်မနဲ့4စိတ်လောက်သွားတယ်မိုင်းတစ်စိတ်လောက်ပဲကွာတာပါဒါတော့စိန်ကိုတစ်ဖြက်တောင်းနေတာစိန်လုံးလဲပိုကြီးတယ်စိန်လဲပိုပြီးတော့62ဆိုစိန်တော့တူတူစိန်လုံးစီးပိုကြီးတာစိန်လုံးစီးပိုကြီးတာမမဒါစိန်လုံးစီးပိုကြီးတာဒါတော့မိုင်းရဲ့စိန်ကျိုးနဲ့ဝက်လဲလှတယ် PT ကျိုးနဲ့ဝက်လဲလှတယ်အဲ့ဒီ45သိန်းခွဲလေးပဲယူရင်ယူချိန်ကောင်းလေးလည်းကြည့်ရင်ချင်းဝပြမယ်အရင်လာရင်မမလေးအဲ့စိန်အစုလိုက်ခဲလိုက်ကြီးမြင်နေရတယ်မိုင်းစိန်ကျိုးနဲ့ဝက်လဲလှတယ်တိလာမစိန်ကျိုးနဲ့ဝင်လဲလှတယ်45သိန်းခွဲရှော့ပေးမယ်ဒီကတော့စိန်လုံးစီကြည့်ပြီးစိန်ပို့ပြီးတော့လက်တယ်ဒါကတော့စိန်လုံးစီကြီးသွားတာ哦ဟောလောက်လိုက်တာမိုင်းကြိုက်တဲ့ငကနဲ့ဝက်ဖြူဖွေးတာစိန်လုံးဝဖြူဖွေးဒါရောင်မတင်အောင်လှတယ်တင်ပေးမယ်ရောင်ကတော့ဘယ်သူမဆိုဝယ်လို့ရှိရင်အရင်ထပ်ပြီးတင်ပေးတာပဲရှိအရောင်ရှိပြီးသားဆိုလဲထပ်တင်ပေးတာလှအောင်လို့မိုင်းဒါတော့လေရင်မက်မှာစိန်အဲ့လိုအဆုလိုက်ခဲလိုက်ကြီးပြုံနေတယ်လို့ပဲလှလိုက်တာအဲ့လိုလှတာမဒါကတော့ဒါကတော့အဲ့လိုမျိုးလှတာမမဒါလေးပဲယူဒါလေးပဲယူဒါလေးပဲယူညှရှော့ပေးမှာပေါ့ကိုမမကိုကိုမမကိုရှော့ပေးမှာပေါ့လို့ဒီရတော့လောကခိုင်းလေးလို့ခေါ်မမရဲ့တန်လဲလာတယ်တန်လဲတန်တယ်ရွှေကတော့9ပဲဖြစ်တော့မယ်1 point ပဲလို့တာတကယ်တော့1 point ဆိုတာကျလို့ဆက်ကြီးဆက်သေးကြဆက်အကြီးဆက်သေးကြမှာတကယ်တော့1 point ဆိုတာကတော့တူပဲ9ပဲနေပါဖြစ်သွားစိတ်ကတရက်ဒီခွဲဟောင်းနန်းပြောနေတယ်ဘယ်လောက်ရှော့မှာလဲ45သိန်းခွဲကို43နဲ့ယူချင်မ lucky 7လေးအပိတ်ကလေး43နဲ့ယူမမ43နဲ့ယူမိုင်းစိန်ကျိုးနဲ့ဝက်လဲရမ်းလာတယ်မမ43နဲ့ယူပါဟုတ်တယ်နော်ကြီးနော်ဒီကရမ်းလာတယ်စိန်ကိုဖြူဖွေးပြီးစိန်လုံးစီကြည့်လို့မမ43နဲ့ယူပါရှင်ဒီပုံလေးတွေက PT ကျိုးနဲ့လဲလာတယ်စိန်ကျိုးနဲ့လည်းတအားလှပါတယ်နောက်ပြီးချိတ်ကောင်းကြီးတယ်ချိတ်ကောင်းကြီးရဲ့စိန် size လည်းကြီးတယ်စိန်ကလည်းလုံးဝစိနေအောင်ဝတ်ထားမနိုင်နိုင်ချင်းလည်းလေဟိုလိုကြီးကျက်တာတော့မဟုတ်ဘူးဟိုစိန်ကျင်းနေတဲ့ပုံတွေဆိုတော့မကြိုက်ဘူးတချို့အဟန့်ထွားတာကိုကြိုက်တာအင်းချက်ကလည်းမျိုးအဟန့်မထွားမစင်နေပါစေဘေးပြက်ကြီးရဲ့မကျင်းနေပါစေဘလို့စိန်ကိုစုခဲပြီးတော့စိန်တွေပြစ်သိမ့်နေတာမျိုးကြိုက်တယ်အဲ့ fight ထဲမှာဆိုရင်တော့ဒါလုံးဝ100 ရာခိုင်နှုန်းဝင်ပါတယ်စိန်ဖြူတယ်အဓိကစိန်ဖြူတယ်စိန်လုံးစီးကြီးတယ်စိန်တွေစုနေတယ်ရွှေရလည်းများတယ်9ပဲနေပါ1 point ပဲလို့တာအဲ့ဒါ၄တိုက်ဘာညာဆိုတကယ်က9ပဲမမတက်လို့ရတယ်ဟုတ်တယ်မသိဘူးဆိုလေ၄ပဲ9ရေ9ပိုင်းမလားတကယ်တော့9ပဲမလားဆက်ချီဆက်သေး၄တိုက်ဘာညာချိန်အဲ့လိုမျိုးကြီးကြောင်သာဖြစ်တာဒီဟာလေးပဲယူချင်မမ43နဲ့ယူတမီခင်နိုင်စားဖို့ပဲဒီမှာဆက်မမဒီမှာဆက်အင်ဂျင်တစ်စင်းနေထားဘယ်သူမှစီမမမကိုဈေးလျှောက်ပြတ်သူမရှိဘူးမီးကိုဆက်မီးလျှော့ပေးပါမီးကိုရှစ်
မီးကိုစစ်စီဗီမာမင်းနေကရှော့ဘူးမီးပဲရှော့မှာအမီးပဲဒီမှာပဲရှော့မှာမင်းနေကမရှော့ဘူးမင်းနေကဈေးမရှော့ဘူးနော်မမမင်းနေဈေးမရှော့ဘူးဈေးရှော့ပေးတာအင်းရှော့ပေးတာဒီမှာစစ်ရတယ်ဒီမမမင်းနေဘယ်လောက်နဲ့စစ်ချင်တာလဲအင်းကိုပြောမမင်းနေဘယ်လောက်နဲ့စစ်ချင်တာလဲအင်းကိုပြောပေးချင်မမမင်းနေဘယ်လောက်နဲ့စစ်ချင်တာလဲပြောပေးပါမမပြောပြီးဘယ်လောက်နဲ့စစ်မလဲမဘယ်လောက်နဲ့မရှော့စီချင်လဲရှော့မှာဒီမှာပဲရှော့မှာအင်းချင်းပဲရှော့မှာအင်းစိတ်ထဲမှာတွေးနေတာငါမှ35များရှော့မလားမသိလို့တကယ်စိတ်ထဲမှာဖျားစုမှန်တာတွေးလိုက်မိရတဲ့ဒီချက်မကလုပ်ငန်းခိုင်နေအဆင်ပြေပါအင်းစိတ်ထဲမှာတွေးလိုက်တာငါမှ35စစ်မလားမသိဘူးလို့တွေးထားတာမကြီးအဲ့လောက်မကွာဘူးချင်မအဲ့လောက်မကွာဘူးရောင်းချင်တာပေါ့35မရဘူးမအရင်တော့မရဘူးစိတ်တရတီကွယ်စိတ်လုံးစီအကြီးဖြစ်နေလို့စိတ်တရတီကွယ်ကိုစိတ်လုံးစီအကြီးဖြစ်နေလို့အဲ့လိုဖြစ်နေလို့ထန်ကုန်ပေးရင်မိုင်း40အောက်မရဘူး40အောက်မရဘူးမအဲ့လိုဖြစ်နေတာ40အောက်မရဘူးဖြစ်နေတာမ40လောက်ပြော40လောက်ဆိုရင်ဒီပိုင်ရှင်မမကိုဓာတ်ရက်သွားမေးပေးမယ်မင်းနေဆို9000တသိန်းတက်ဖို့မလျှော့ဘူး40ဆိုပိုင်ရှင်အမကိုဓာတ်ရက်မေးပေးမယ်40တော့ဘလို့မအောက်ကိုမစင်းဘူးမအဲ့တော့စိတ်လုံးစီကြည့်ပြီးရွှေက9ပဲဖြစ်နေလို့ရွှေတင်ပဲ9ပဲမရွှေတင်ရောက်ပဲမတက်ကြည့်လိုက်လို့ရှိရင်6ပဲကြော်ပဲထား6ပဲထားပါအောင်ရွှေဘိုးတော့မရဘူးလေရွှေဘိုးတော့မရဘူးဖြစ်နေတာအဲ့လိုဖြစ်နေတော့စိန်ဘိုးရှိတယ်စိန်လုံးစီကြီးစိန်ရာစီလည်းမဟုတ်တော့လေ40လောက်ဆိုတော့ရင်စစ်ပေးမယ်40လောက်ဆိုတော့ရင်စစ်ပေးမယ်ကိုမမတကယ်အချက်နေအမလို့35လောက်များစစ်မလားမသိလို့စက်ကတွေးနေတာအဲ့တော့အမ35ထားတယ်ငါမနဲ့ငါနဲ့စိတ်ချင်းဒိုးမနဲ့ဒိုးနဲ့စိတ်ချင်းနော်ချမကြီးနော်40လောက်ကဲကြည့်လိုက် live လေးတိန်းတော့မယ်ဟာထောက်ခန့်စာလေးတွားရေးစရာရှိသေးလို့ကျတော့ရပါဘူးဒီချင်းဒီဖြတ်ပါမမင်းနေမမင်းနေရေစိန်ကလေဘယ်နှလုံးစီးလဲဆိုတော့နေတင်ကြည့်ကြည့်မယ်မိုင်းရှိမယ်အနေလေးရလေအင်းအထင်ပေါ့နော်80 80လောက်သွားမယ်ရာစည်းလုံးမဟုတ်ဘူးဒါ short ပြောထားတာနော်80 60 80လောက်တော့သွားမယ်မစိန်က60 80လောက်တော့သွားမယ်စိန်ကလောကစိန်လုံးစီကြီးစိန်တော့ဖြူတယ်မဒီမှာ60 80လောက်သွားမယ်မတီလာမှာ60စီ80စီလောက်သွားမယ်တန်တယ်နော်မ60 80စီလောက်တော့ရှိတယ်စိန်လုံးဝဖြူဖွေး
လှတယ်မိုင်ဒါလေးကဘယ်တော့မှမရိုးတဲ့ပုံပဲရွှေလက်ထူရွယ်မလို့ဟုတ်တယ်ညာ live ရှိတယ်နော်မနော်မမင်းနေအဆင်ပြေလားမမင်းနေအဆင်ပြေလားရှင်ပြောပြပါရှင်မမအိတ်ပေါ်အိတ်ချင်နေရအိတ်လေအိတ်ချင်နေတာအိတ်တင်ပါလေရှင်ကျမကြီးโอเคလားကျမโอเคလားရှင်ဒီမှာညာ live လေးရှိမယ်နော်ညာ live လေးရှိမယ်နော်35မရဘူးမိုင်း35မရလို့35ရရင်ငုံနဲ့ပေးလိုက်ပြီ35မရလို့ချစ်မဗလဲ45သိန်းခွဲကို35မရလို့မမ40ဆိုရင်မမဖြစ်မအောင်ပြောပေးမယ်40ဆိုရင်မဖြစ်မအောင်ပြောပေးမယ်35မရလို့မမအိုး45သိန်းခွဲနဲ့35ခွဲအဲ့လောက်ကြီးမကွာပါဘူးချစ်မမရဲ့တမျိုးအဲ့လောက်ထိဈေးအများကြီးမတင်ပါဘူး35မရလို့ခေါင်းမဖြစ်သွားမလို့ပါနဲ့မမ35မရလို့35မရဘူး35မရလို့ချစ်မ35မရလို့ရရင်ပေးတာပေါ့ကိုမတွေကိုပြောကြတာမလို့35မရလို့နော်မနော်ရရင်ချက်35ပေးလိုက်ပြီ45သိန်းခွဲ35ကျော်အဲ့လောက်စီမကွာလို့မမရေနော်ချစ်မနော်โอเคအဲ့ဆိုညကြလို့ရှင်ပြန်ကြည့်နော်မနော်ဒီလိုည9:00ပဲပြန်ဆုံးမယ်နော်အဲ့ဆိုရင် live လေးတစ်ခဏနားလိုက်ပါမယ်ရှင်ညကြပြန်ဆုံးပါမယ်